YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါထွေယူသိလို့လားကြားဘူးလားမကြားဘူးဆရာအဲ့ဒါပဲငါထွေယူဆိုတော့ဘာကကကြောင်းရှမ်းရှမ်းတောက်နာမည်ကြီးတဲ့လူစွမ်းကောင်းกว่าဩဆရာလေဆရာတို့မျိုးရွာလေဂုံမငယ်ပါဘူးကျွန်တော်ကြားဘူးတဲ့ဂျပန်ကစ်တုံးဟာဂျပန်နေဆိုရင်ဆရာဖိုးကျွေးမှစားတာတဲ့နည်းနည်းရဖို့ငါဘူးကထမင်းချက်လေဩနည်းတဲ့အစ်မမဟုတ်ပဲပြီးတော့ငါပါကြီးလက်တွေတချောင်းမှမရှိတော့ဘူးဘာဖြစ်လို့လဲကားကြိုက်တာလေဟာတတိกว่าအသေးခန်းတာအသေးခန်းတယ်ငါအဖေအဲထောင်ထဲမှာပဲအသေးခံသွားတာဟာဘာဖြစ်လို့လဲဆရာမရက်ခုံးမှုလေဟာဒီခိုးလာတဲ့ခါကောင်းတာဗောတာဗောမျိုးနဲ့ညိုးနဲ့ဆရာဟမ်ဆရာချက်ချစ်တာတွေ့လားဆရာဘာရီတိတ်တာ၆ငန်းတီးချက်ဟာပြမျိုးနဲ့ညိုးတဲ့ကွာပြလိုက်မယ်ငါအစုံပြဆက်မယ်ဟာဆရာဘယ်ရှူမရှူမရှူမဘာဖြစ်လဲဟမ်အဲ့တော့ဘာလို့ဖြစ်ဦးကြမ်းစရာမရှိတော့ချမ်းမီကိုလက်ကျန်ဆရာဆရာဆန့်ကြည့်ဟာမင်းကောင်စော်ကားပေါ်မှာကြိုးစားတယ်နော်ဘာလို့လဲပြောတယ်ရွှေဘဲဆိုတာချက်ကြီးရဲ့အောက်မှာပဲရှိတယ်ကွာဟာဟာဟာမင်းရဲ့အဲ့ဒါဘာလဲအမြင်မနေပြီမင်းသင်္ချာကြည့်လိုက်အောင်နော်ချက်ကြီးရရွှေဘဲအောက်ရောက်နေပြီကွာဟုတ်တယ်ကွာအဲ့ကောင်အရင်လိုမရတော့ဘူးနော်အချိန်ပြည့်ရှင်းလို့ရတယ်စီးဝါးရေးရှင်းမလားလူမှုရေးရှင်းမလားစိတ်ဓာတ်ရှင်းလို့ရတယ်မိုက်တဲ့ခုံလည်းရှင်းလို့ရတယ်ကွာဟဲ့ရှင်းပါဟာလို့ဒီနေ့ငါလည်းချိန်ပြည့်ပဲငါတို့ကတော့တွေးမနေဘူးနားလေတော့ဟာအများတယ်ဖောက်ထုတ်လိုက်ပါကွာအမရှိဘူးကွာဒီမှာရွှေမဲဆိုတော့ကောင်လည်းအချင်းသွဲမဟုတ်ဘူးကွာအချင်းသွဲမဟုတ်ဘူးဟုတ်တယ်အချင်းသွဲဆိုရင်လည်းငါတို့ကဘူးသီးကြော်နဲ့တို့စားပလိုက်ပါဟာလိုက်ပါဟဲ့ကြက်ကြီးရဲ့တတိယရှိရနားလေတော့ဟာဒီကလည်းရွှေပန်းတပန်းလည်းရှိတယ်ကွာတပန်းရှိလို့ရှိရင်လည်းတပန်းကိုဖြတ်ထုတ်ပြန်မြောက်ပါအဲ့ဟာရွှေပန်းဘာလို့ဟမ်
မင်းကလူမိုက်ဘလောက်များများတွေ့ဘူးလို့လဲကွာဟာဘလောက်တွေ့ဘူးလို့ငါတွေ့ဘူးလေလူမိုက်ကဘလောက်စွာတယ်လဲဆိုလို့ရှိရင်ဒါနဲ့တောင်ဝင်ရတယ်လည်းရန်သူတွေဘာလို့ပြတ်ထွားလဲနားမင်းလူမိုက်ကိုတနာတယ်ဟေးအောင်ဟေးတနာတယ်ငါတွေ့ဖို့တဲ့လူမိုက်ကလေမင်းတော့တော့လှင်မြန်ဖြက်လိုက်သေးတယ်ဒါတစ်ချက်ဒီလိုဝေ့တာခေါင်းကတိကနေပြတ်ကြပါတယ်မြေကြီးတော့မရောက်လိုက်ဘူးအဲ့ဒီခေါင်းကိုချင်းခတ်တယ်လို့ဟောဒီလိုတော့တော့နေလိုက်သေးတယ်ကွာဘာမှစကားရအနေလို့ပြောမှာမင်းကချောင်းလာတော့ဟာချက်ကြီးဟေးလို့ကောင်းပြောရွှေပန်းလို့ကောင်းပြောတော့မတန်ဘူးတတ်တယ်တတ်တယ်ဟေးအောင်တို့သွားချတာဟေးမင်းမတန်ဘူးမင်းတော့ချောင်းကွာချတာရောချောင်းချောင်းတော့တော့တော့我跟你讲ဘာတို့ဘာတို့မေးတာခဏလို့မေးရဒီပေါ့ခမရပါရတယ်ဘာတို့လဲကျွန်တော်ခီးတော့ဗျာမြေတားသမားခမရဒေါသဖြစ်တာတွေ့လို့ကျွန်တော်ဖြန်ဖြင်းပြီးတော့ရောက်လာတာပါဟာကျိုးတော့လေဒေါသဖြစ်တော့တခါလေးရံဖြစ်တာပေါ့ဗျာစိတ်ဆိုးတာပေါ့ဗျာအဲ့ဒါပေါ့အဲ့ဒေါသမကောင်းဘူးဆိုတာပြောခြင်းလို့ဒေါသထွက်တယ်ဆိုတာနှုတ်နှစ်ဖက်မကောင်းဘူးဒေါသထွက်တယ်လို့ရောဒေါသအဖြစ်ခံရတယ်လို့နှုတ်နှစ်ဖက်ဆိုလို့အကျိုးမရှိဘူးဗျရုပ်ကောစိတ်ကောပျက်စီးလာတယ်အိုမင်းရင်ရောလာအဲ့ဒါဒေါသမထွက်ပါနဲ့အများနဲ့ပြုံးနေကြပါဟုတ်ကျင်းတယ်ကျင်းတယ်ပြုံးတာအင်းနဲ့ချစ်စရာကောင်းပါလေလူပြိုတယ်ကြာအသက်ရှင်တယ်ရုပ်ဆင်းကလှပါတယ်ဗျာပြုံးတာကောင်းတယ်ပြုံးတယ်ပြုံးတယ်ပြုံးတယ်မရဘူးဒါကဆိုဟဲ့လေဟာဘာဖြစ်နေကြဘာဖြစ်နေကြဆူကြီးရနေတာပဲကြားနေတာစော့နေဘာကြည့်ဘာလို့ဘာမြင်ရမလဲရံဖြစ်နေတာရံဖြစ်နေတာရံဖြစ်နေတာကြီးနိုင်ငံကြီးနိုင်ငံကြီးတော့အနိုင်ကြီးငါတို့မလို့တယ်ဟောမလို့ပါဘူးကိုချက်ကြီးရလေသူဘာမလို့ကြည့်ရမလားမိကြတရားဘယ်တော့ကြီးမှလဲဆိုတာရတနာကြည့်ပါလေကျွန်တော်တော့မဟုတ်ပါနဲ့ကသူလေသူကသူလေကမြပါလေကျွန်တော်ကြည့်တော့ဟာတို့ရရတရားတွေ့တော့ဒေါသရှိတာမကောင်းပြည်တိုင်းကောင်းတယ်ဒေါသထားလို့ရှိဒေါသဆိုတာပျက်စီးတယ်မေတ္တာဆိုတာပွားများတယ်ဆိုတော့ကျွန်တော်ရှင်းပြနေတာမလေးဟဲ့ရှည်လေရလိုက်တာဒီနေ့မှခင်ဗျားတရားဟောက်စရာလားအဲ့လိုလည်းမဟုတ်ပါဘူးကဲခုနကရံဖြစ်ကြဟဲ့လားကျွန်တော်အဖေမရှိရခင်ဗျားတို့ရံဖြစ်ဖို့ပဲစဉ်းစားနေကြကဲဆက်ဖြစ်ကြဖြစ်ကြကျိတ်ကြောင်နော်ကျိတ်ကြောင်ဖြစ်လေခုနကပဲဖြစ်နေကြလေမဖြစ်တော့ဖြစ်ပါမလို့ပါဘူးကထိုးထိုးတော့ထိုးကြတာတဲ့ဝိုင်းမထိုးတော့ဘောပါလို့ပြောတယ်မထိုးတော့ခုံးလားထိုးမလားမထိုးတော့ဘူးလေထိုးလားမထိုးဘူးသေးကြရနော်သေးကြရအာသေးကြရနော်ไอ้ลูกแม่บาลุละขอดีล่ะอะขะเนี่ยจุกก็ย่วยอ่ะโอ้ขะเนี่ยตรอเล็บผ่องน่ะเว้ยเฮ้ลูกเจ้าละกันนี่ล่ะเปียอ๋อเอ้ขะเนี่ยตรอเจ้าผ่องน่ะเว้ยลูกเปียลูกหลูแล้วไม่ดีตรอเลยเปียยินดีมาขะเนี่ยไปตั้วมาจุกก็ดีวาโหลาอะอติเองนี่ล่ะยอดีมาขะเนี่ยดีวาโหลาเลยဆိုလို့ရှင်ตูมายวามาขะเนี่ยแจ่มะลูกแจ่ผะลูกดีไซน์ล่ะไม่ชูเลยကျုပ်ကယောက်ျားလေးတွေဘလို့ကြက်မှလုံနေမှာလဲဗျ။ဟဲ့လူ။ तू အများကြီးပါမှာထောင်ထောင်နဲ့ဆရာကြီးပုံစံမဖမ်းနဲ့လို့ခင်ဗျားကပြောနေတာရှင်းလား။ကျုပ်ကစေးစရာဗျ။စေးစရာစေးစရာလို့မလဲလို့တပည့်လုံနေရမှာလား။ဟော၊ညစေးစရာ။အဲ့ဆိုလို့ရှင်လေကောင်းအောင်မောစေးကူထောင်ထောင်လုံးနဲ့ပြီးရင်ပြန်ဒါပဲနော်။ဟုတ်ကဲ့ဒီကဥစ္စကမြတ်သိလားမြတ်ကြီးဥစ္စကကိုပြောရတယ်အဟုတ်ဟုတ်မယ်ဟုတ်မယ်ခင်ဗျဟော तू လောလောဆယ်အိမ်မှာမရှိဘူးကြာခီးထွက်သွားတယ်အာဒုက္ခပဲကြာကျွန်တော်ခီးဝဲလာတာကြာဘယ်လိုလုပ်အောင်လဲမသိရတော့ဘာပြဿနာမရှိပါဘူး तू မရှိမှသူ့အိမ်မှာသူ့သူမရှိတယ်ကြာကျွန်တော်လိုက်ဖို့ပြင်မယ်လားဟာကျေးဇူးပဲကြာဘာကိုမချီမပန်နဲ့အဲ့ဒါကိုရဲ့ဖြေးဆောင်ပဲလေဟဲ့ကြီးမိရတနာရွာရိုးကိုပေါက်လျှောက်တာနိနှံ့ကြရတာဟာကိုပေါက်တယ်မကောက်ဆယ်ပေါက်တော့ဖြစ်တော့မလို့ဘယ်ဘယ်နဲ့ဘယ်နဲ့တပေါက်ကတိုးလာတာဟာထိတ်ပေါက်ကမ်းပေါက်လေမိရတနာနိဘသူတို့ရိုက်ခိုက်ပြန်ပြီလေ
ခန်းစားတာမှအေးမရိုက်ပါဘူးပေါက်လည်းမပေါက်ပါဘူးဒီမှာကိုကောင်ချက်ကြီးလိုမှန်ပန်းလို့ဖွဲ့လေအဖေမရှိလို့လေအာအုံးကြည့်ပြနေတာလေဆူညံပလောရရနည်းနည်းပါစုံမလိုက်ပါပါလေးစုံမလိုက်အမလီနေဟဲ့ယောက်ျားလေးတို့အလုံးဆက်ဆံရဘူးခဲ့ဒီတနေ့ကျယောက်ျားမိဦးမှာလည်းပုတ်ခဲနေဟဲ့ဟာမလည်းဗျာမယူပါဘူးဘာလဲလာပြောတာလေအေးပေါ့ညီကူတော့ပြောရရှိတာပေါ့နော်ဟင်းတနေ့ကျညင်တိမယ်ညင်တိမယ်ဒီမှာယောက်ျားလေးတွေဆိုတာလေအများတန်မိတန်ပြီးဆက်ဆံရတယ်ဟဲ့ဘာလို့မိတန်ပြီးဆက်ဆံဘာလို့ဩယေသနာရေမိတန်တယ်ဆိုတာယောက်ျားလေးတို့ပြုံးပြုံးရှိရှိနဲ့ကိုယ့်ဘက်ပါကိုမြူဆွဲပြီးဆက်ဆံရတယ်လို့အမလီအဲ့ဒီယောက်ျားတွေမပြုံးပြနိုင်ပါဘူးမပြုံးပြဘူးဟဲ့အဲ့လိုမလုပ်ရဘူးမိမမာယာဆိုတာလေ40ရှိတယ်အဲ့တော့လည်းတက်မြောက်ရတယ်ဟဲ့40တောင်မှအေးလေညားလိုက်လားမရဲ့နေပါဦးမအဲ့40ကိုလည်းတက်တယ်မိတန်တာကိုလည်းပြီးတယ်ဘာလို့ခုတည်းကမရဘူးအော်ဒီမှာနေရယ်အရင်တော့ကတော့မမကလေကိုကြိုက်တာယူရတာပေါ့နော်ယူရင်းနဲ့အရောဟိုင်းဖြစ်သွားအာနဲ့လေသူတို့ကလည်းကိုကိုကြိုက်မဲ့လူကမရှိအာနဲ့တဖြည်းအဲ့လိုကြီးဖြစ်သွားတာပေါ့ညီမလေးရေနော်အော်ခင်ဗျာဟုတ်ကဲ့ဟာလောက်တာအဲ့ဒါလောက်ဘူးလားဟာကိုတိဟာလေကိုတိဟာမင်းတာမဟုတ်လေဒီလူကမင်းနေတာဒီလူနဲ့ကျွန်တော်လည်းလမ်းမှာတွေ့ခဲ့ပြီသားဟဲ့လူခင်ဗျာဘာလာလောက်တာလဲဒီမှာနေဖို့လားဟဲ့ကောင်းလိုက်ကောင်းလိုက်ကောင်းလိုက်ဘာကောင်းလဲအမလေးကောင်းဘာမှကျွန်တော်ဥစ္စကစီလားဟဲ့လူဥစ္စကမရှိဘူးခရီးသွားတယ်ကြာမယ်ဒီမှာမင်းကလေးနှစ်ယောက်တယ်ခင်ဗျာနေလို့မရဘူးသဘောပေါက်တယ်နော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဥစ္စကနဲ့ဥတီဝါနဲ့တကယ်ကြီးနေလေဒီမှာစာပေးခိုင်းကျွန်တော်ဥတီဝါရတယ်ပဲမြရလေဗျာတိုင်းတင်တာများခမရဆရာဥဒိဝါရှင်မတင်လိုက်ပြီးရောပေါ့ကျောင်းဆရာဥဒိဝါလောကီကိစ္စစိတ်ကုန်သွားပြီတဲ့စားထဲမှာထည့်ထားပဲဗျာခမရဆာမတက်ဘူးဟာဩမှားပါလားရောင်းပါလားဟုတ်စားဖတ်တာနဲ့ရှမ်းသွားမှာလို့ကျွန်တော်သတိပေးတာပါကဲကိုတိရကိုတိရကလည်းဖိတပည့်အရင်ပဲဟိုသူ့ကိုလေကိုတိရပဲတိုင်းတင်ပေးလိုက်နော်อ่าเดี๋ยวนะเลยสยามคุมิชะไม่อยากเวเนี่ยจนตีนไม่รู้ไม่อยากเลยอืมขัดอ่ะเปียบ้ามาไม่ขัดป่าวเปียจนมาเฉยนี่อายปูเลยเออดีไอ้มาจนเอ้ไลซ้าไลนี่เนี่ยอุสักกะลาเลยจนซ้อมไล่มั้ยนี่นี่อ่ะถ่ายอ่ะไม่ลุ่ละมาซู้เลยเปียลุ่ละไปเลยเปียไอ้ง่าเจยไปอุษาจนใจ้เนี่ยหนีเลยอ่ะฮะอมลีล้าลาดีเลยเนาะอมลีခင်ဗျားနေရထိုင်ရတာမလွတ်လပ်တာကိုပြောနေတာမဟုတ်ဘူးကျွန်တော်တော့ညီမနဲ့ကမလွတ်လပ်မှာဆိုလို့ပြောနေတာအမေလာလိုက်သေးတယ်ဟုတ်အဲ့ဒါဘာမှမဟုတ်ပါနဲ့ကျွန်တော်တောင်းဝန်ယူပါတယ်ဘာမှမဖြစ်စရာဘာပြဿနာမှမတက်စရာဆရာကြီးဦးဒီဘကိုလည်းလွတ်လပ်ရဆိုတော့လက်ခံလိုက်ပါရနေတာဒီမော့ဒီဝါတပည့်ဆိုတော့လက်မခံလို့လည်းမရဘူးကျေးဇူးပါပဲလာလေးအဖေခေါင်းနဲ့ဘယ်မှမလုပ်လို့အားဖေဖေဘာလို့လဲခီးပန်းလာပြီလမ်းမှာလည်းအရေးကြီးပြက်လာကျွန်တော်ခါနားနေလို့ဟာဒီမှာတော့ဟဲ့လူဒီဘော်ဒက်ခန့်ကကျွန်တော်တို့ညီမနှစ်ယောက်ထဲနေတာခင်ဗျားဒီဘော်ဒက်မှာနေရမယ်အောင်းမနေလားဟုတ်ကဲ့အောင်းမှာမဟုတ်ဘူးမနေရဘူးကျွန်တော်အဲ့ဒါဘယ်မှာနေရအောင်နွားတင်းကုန်ပါကျွန်တော်နွားနေလို့သွားအိတ်ရမှာပေါ့အရင်တော့ကနွားကြောင်းသားနေသွားတဲ့အခန်းထဲမှာအိတ်ရမယ်လို့ပြောတာဒီလိုအချိန်မှာဆရာရဲ့တက်တာအတန်လေးအင်းကြီးလာရင်မရှိဘူးလေသူကညက်ပတ်ကြီးဘယ်လိုလျှောက်သွားနေတာလဲဟင်းတော့ကဝင်မကြောက်ကင်းမကြောက်ဘာဖြစ်လို့ဒီနေရာကိုရောက်နေရတာဟာငါတို့ကိုအကြောင်းနဲ့ကိုလာတာကိုငါတို့ကိုအကြောင်းနဲ့ကိုပဲတို့ကလည်းကိုအကြောင်းနဲ့ကိုငါဆက်ကဆုံမယ်ထုံးတာတိုင်းငါတီးမယ်ဩတီးပြီတီးပြီရွာထဲမှာကိုပေါ်လေးအာသူဘမနဲ့ပြန်မြေချလေဩအေးဟုတ်အဲ့ဒီမှာတို့ဘိုင်းတောင်သွားတိုက်မလို့နေမှာဗောဟာဘိုင်းတောင်တိုက်ရမလဲဘိုင်းတောင်မလဲဘိုင်းတောင်တိုက်မဲ့ကောင်နေမဟုတ်ဘူးကွာနားလဲလားမင်းတို့ကအာသူဘမှာမြောင်မင်းဦးသားနဲ့ဆုံမဲ့ကောင်နေမြောင်မင်းဦးသားစောင်းမှာဘိုင်းတောင်တိုက်မဲ့ကောင်အမေမြောင်မင်းဦးသားနဲ့ဆုံဘိုင်းတောင်တိုက်မဲ့ကောင်ဟေးအမေဟေးဟေးနေသာပေါကိတာကိုရှင်းမယ်မင်းတို့ဘာနဲ့မင်းတို့ဘာနဲ့အစ်တန်းချင်းတူတဲ့လူနှစ်ယောက်စကားပြောမယ်အစ်တန်းချင်းတူတာပဲပြောမယ်မင်းလည်းပို့ပါလေဒီမှာဆရာတပည့်ဟုတ်ကဲ့ဘက်တလင်းယူဘက်တလင်းယူဟုတ်ကဲ့ဘက်တလင်းယူတီးလိုက်တော့တီးလိုက်တော့ဘာလို့ဘာလို့မင်းကဘာလို့တီးတာလဲပြောမင်းကဘာလို့တီးတာလဲဆရာဘာလို့တီးတာလဲကြာမင်းမတီးသောဘယ်ဟုတ်တီးခဲ့တာမဟုတ်ငါတပည့်တွေတီးခိုင်းတာမင်းကငါတပည့်လားအဲ့တော့မဟုတ်ဘူး။အေးဘာလို့မတီးနဲ့။ဘာလို့မတီးနဲ့။တော်တော့ဘာလို့မရအောင်။ဒီမှာငါတို့ကဒီညစေတနာလေးသူ့ရဲ့တတ္တတန်လေးနော်။နားတဲ့ဟိုနဝင်းပြရရှိတော့ငါ့ရဲ့တတ္တတန်လေးလည်းစုံလို့လာတာ။ဘီရောပဲ။
我看他有一天家里啊，早点啊，看他有没有家长啊，附近的老，俺说嘛，俺说嘛，没那么熟，没那么熟，俺爷爷那，俺说没有，俺根本一点点有了的，我俺一张烧的那个，啊，对了，俺把伊也看到了，俺陪两瓶看到了，俺屋里俺那边多了，俺怕我现在多了那批票，俺说没，俺说没有，俺说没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 ，
哎呦，我怎么样？没说了，没说呢。那对面那个说，哎，这钱没说嘞。没说。那乌家康龙的，那说。哎呀妈的，没有的。你们哪里来？康龙的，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 
ဘာလာလောက်တာဘယ်ဘယ်ပြန်ထွက်လာလဲဟောဒီဒီဒီရန်ထွက်လာတာဟင်ဟင်ဒီရန်ထွက်လာတယ်ဟုတ်တယ်ဒီမှာနေတာလေဟာဘသူနဲ့ပတ်သက်နေလဲဥစက်ကနဲ့ဟာတော့ပြီလေဥစက်ကနဲ့ခမည်းနဲ့ဘာမဟုတ်လေဥစက်ကစီမှာကျွန်တော်ပညာလာတဲ့လားဟောပြင်းရလာတင်တာဟာတိုင်းပသမီးကြောင့်မှားတာပဲအရင်တော့သူ့မှာကြပြခံဟေးဘာတချစ်ဆုံးလို့တချစ်ဆုံးလို့ကျန်နေတာလေးကိုတချစ်ဆုံးလို့အဲအဲကျွန်တော်ရင်ဆုံးလို့သူပြောနေတယ်ကျွန်တော်ဆုံးမှာဟိုကကျွန်တော်ဆုံးမှာဗျာနောင်ကြီးကျွန်တော်ဝေဦးဆုံးမှာကျွန်တော်ဆုံးမှာနောင်ကြီးကျွန်တော်ချက်တယ်ဆိုတကြောက်လဲဆိုဟာတရားတည်းလည်းမရဘူးအဲ့တော့မရဘူးဒီကောင်ကျွန်တော်အတန်တော့မအော်နိုင်ဘူးဒီကောင်ဟေးဒီကောင်ကဘယ်အပေါ့မှမကြိုက်ဘူးအဲ့ဒါဆိုလည်းဗျာဆိုကြပါဗျာဟေးဟာဗျာကျွန်တော်မရဘူးဗျာကျွန်တော်မရဘူးဗျာကျွန်တော်ဆုံးလို့ဟဲ့မင်းမဆုံးငါဆုံးဆုံးမယ်ကျောက်တယ်လည်းမရဘူးဗျာလည်းမရဘူးဆိုတော့ဟုတ်ကဲ့ကျွန်တော်အကြံတစ်ခုပေးမယ်ဟုတ်ကဲ့ဘယ်လိုလုပ်ရောခင်ဗျားဦးမြောက်ကရှေ့ဟန်ရေးပြကျွန်တော်
ဒီအိမ်ဘယ်သူ့အိမ်လဲသိလားဟမ်သိသိရတကြီးရဲ့ကြီးမှာဘာရီလာဆိုနေပြောဘာချစ်ရလာဆိုတာအချစ်တချင်းနေဆိုနေတာဒီမှာခင်ဗျားတော့ဘသူ့ကိုစောင်းဆိုတာဒီအိမ်ရှင်းမှာလာပြီးအချစ်တချင်းတွေဘာတွေစောင်းဆိုကြတာအကြောင်းမရှိဘူးနော်ဒီတချင်းကဘသူ့ဆိုတာလဲပြောမှန်မှန်ပြောဒီကောင်နာဘူးနာဘူးဒီမေရာယူဆိုတာနာဘူးဆိုတာတနာယူဆိုတာနာဘူးမေရာယူလေနာဘူးလေမေရာတနာယူဆိုတာတနာယူမေရာယူနာဘူးဘသူ့ဆိုတာလဲပြောနော်အမှန်တိုင်းပြောနော်ဆိုတာအဲဒူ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 ခင်ဗျားကိုလာလာပေါင်းလာပေါင်းလာပေါင်းဒီလိုမျိုးဗျာဒီလိုမျိုးမရပါဘူးလာပါမင်းချင်းဆိုင်ဖြစ်ရှင်မှာခုကကြောက်နေတာဆက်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 ရမခင်ဗျားရောက်ရောက်ချင်းစောင့်နေထွန်းလိုက်တာပါဟုတ်လားဟာမထွန်းပါဘူးဟာမထွန်းပါဘူးလေဟိုသူတို့တရားကလေဟိုရန်ဖြစ်နေလို့ဟိုခြံပြင်းပြတဲ့သဘောနဲ့ကျွန်တော်အဝင်ဆုံးပေးလိုက်တယ်ခင်ဗျားကပြောထားတယ်လေဟုတ်သူများရဲ့ရွာမှာဘလို့နေရမလို့ပြောထားတယ်ပြောပါโอ้จ๊ะๆๆๆมาลุเนี่ยมาซื้อเนี่ยจ๊ะมาอีแล้วไม่บอกหูจ๊ะมาพี่ล่ะบ้าไม่บอกกูดีหายตรุดิเลยไอ้ชิมาลาไปตะชิ้นนี่สู่ไปแล้วสุญญ์ปล่อยใหญ่เลยโหมาข้องจังอ่ะฮ่าไม่บอกหูตรุเจ้าอย่าพูดอ่ะสู่เจ้านะอ๋อขะน้ารู้อ่ะเลยจ้ะจ้ะอะคูโลตะจี้ไม่ใช่ใช่มั้ยกูเยอะจังปูไปตรงแท้งๆนี่จ้ะอ๋อๆๆเข้าใจมั้ยล่ะขะน้าเปลี่ยนแล้วจ้ะอ๋อๆเดี๋ยวนะงั้นวนแล้วกูซิอ่ะขะน้านี่วนอีกโดเลยโอเคๆတည်ရတာခလုံးကတော့မပြတ်ပြမလားပြန်ပါအားရရပါနေကြပါခဏနေကြပါဘောသားကိုရှေ့ထားပြီးစိတ်လိုက်မလို့မလောက်ကြပါနဲ့နည်းနည်းစိတ်ချော့ကြပါဟုတ်ဒါတွေကညှိနေတယ်ဟာနေနေတမခင်ဗျားကဘာသိလို့ဝင်ပြီးရှာရှင်နေတာပြောစမ်းပါကျွန်တော်အကုန်လုံးကြားပြီးပါပြီဗျာဒီမဲ့နောင်ကြီးအိမ်တော်တခုဆိုတာလေဖျက်ဖို့ဆိုတာလွယ်လွယ်လေးဗျအိမ်တော်ပြည့်လို့ဆိုအင်မတန်ခဲနေတာခင်ဗျားတို့အိမ်တော်ရှင်တွေသိမှာပေါ့ဗျာသူကတော့ဘယ်နောင်ဟာစကားပြောရလဲဗျခဏမင်းကလေးဆိုအပြူဖြစ်နေလीအဲ့တော့အိမ်တော်တွေအကြောင်းခဏဘယ်နားလဲမလဲလေမြားဆိုတာလीခင်ဗျားတို့နှစ်ယောက်ဒီတဘွားထဲပေါင်းလာတာမဟုတ်ဘဝဘဝပေါင်းလာခဲ့ကြတာဒီတဘွားထဲမဟုတ်ဘူးเนาะအဲ့တော့ရင်ထဲမှာခံစားလာတယ်သူ့လိုသာပြောနေတပြောင်လုံးဗျာလင်ခွဲမရခွဲတွေဖြစ်ကုန်မှာဗောပြီးတော့အခုတကြီးမရှိဘူးလीတကြီးမရှိတဲ့အချိန်မှာခင်ဗျားတို့ကနည်းနည်းလေးတီးခံပြီးစောင်းလိုက်ပါတကြီးလာတော့မှခင်ဗျား꽌ရင်꽌ပြဲရင်ပဲခဏလေးတီးခံရင်တော့စောင်းလိုက်ရဲ့ဘယ်ကဖုန်းကြီးလူတော့လာတိုးနေလဲမသိဘူးနားညှိလိုက်哦真真啊တော့ကြီးမှာဒေဒနာတန်ဖို့အရှိဆုံးလဲဆိုတာမင်းတို့သိတယ်ကျွန်တော်သိသာသမီရဲ့တနာကြီးရဲ့တနာစင်ရဲ့တနာအဲ့ဒီဆရာဖေရဲ့ကြိုက်လေပြောဘယ်ဟာမှမကြိုက်ဘူးကွာဟောဆရာကြိုက်တာကျွန်တော်သိပြအပယ်ရဲ့တနာမဖတ်ရဘူးမဖတ်ရဘူးမဖတ်ရဘူးဗျာဗျာမင်းငါ့ကိုတကောင်းကားလို့ပြောရဟုတ်လားအာမဟုတ်ဘူးလေချာမဟုတ်မဟုတ်ဟဲ့ကောမင်းကထူမလူလူနဲ့တော်တော်တုံးတဲ့ကောင်ဆရာပြောတဲ့ယရနာဆိုတာကကျောက်တံပရမယယရနာကိုပြောတာငါကြိုက်ကြရတနာတကြီးသမီးအချောအလှအလှပကီးလီလူယရနာလူယရနာလေးကိုကြိုက်တာကဲလူယရနာပါဆိုခင်ဗျဘယ်တော့ပြောလို့ဩဩယရနာယရနာဆရာချက်ဆရာချက်ယရနာယရနာနဲ့စီမမန်းနေလို့ယရနာဆိုတဲ့ကောင်မလေးကဆရာစီရောက်လာမှာမဟုတ်ဘူးအဲ့တော့ဆရာစီကိုယရနာဆိုတဲ့ကောင်မလေးရောက်လာအောင်ဆရာဘယ်လိုလုပ်မလဲသိလားတော်တော်ရမြင်ပြအဲ့ဒါကြတော့ငါတပည့်မြေကျွက်ကအတော်ဆုံးဆရာနောင်းရောက်အောင်ဆရာဘာလုပ်ရမလဲအကြံကောင်းကြောင်လေးပေးစမ်းပါဘာလို့ဆရာဘာလုပ်ရမလဲကျွန်တော်ဘယ်လိုလုပ်ရမှန်းမသိလို့ဆရာကိုမင်းနေတာဟောငါလုပ်လိုက်ရတော့လုပ်ပါဆရာရဲ့လုပ်ပြီးပြစ်မတော်ပါနဲ့ဟုတ်တယ်ဆရာထိုင်နေတဲ့တိုင်နော်မင်းရဲ့မျိုးဟုတ်တယ်ကွာရတနာလေးကိုညာဖို့တယ်ဟာရဲ့ဘဝကြီးတစ်ခုလုံးမှာရွှေဘဲမရှိမှပါဗျာရွှေဘဲမရှိလို့မဖြစ်ဘူးလေရွှေဘဲမရှိဆရာလူညွတ်သုံးပါမှာမို့ဘာလို့ပြောတာလဲကွာဒါကြီးကမောင်ပန်းကိုပြောတာမောင်ပန်းရေနာလေးကိုငါနဲ့အပြိုင်ပိုးလိုက်တာလေသူမရှိမှရေနာလေးကိုငါလွတ်လွတ်လပ်လပ်ပိုးလို့ရမှာဗောဟာဆရာရဲ့ဒီကောင်းနဲ့မှဆရာသွားနိုင်နေသေးတယ်ရှံနဲ့ဒီကောင်းနဲ့နိုင်ရဖို့မလို့အရက်ချင်းရှင်းပါနာမည်ချင်းရောရှင်းပါနိုင်တော့မလို့ဗျာဆရာလေဆရာအနည်းမှာဗျာဆရာအပေါ်ကြီးကတော်တယ်ကွာ။ဒါတော့ဝတ်ပုံးအတော်ဆုံးဝတ်ပုံး။ဆရာတပည့်ပဲ။တိုးရမှာပေါ့။တတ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 မရရနာတဲ့အတန်ကိုခံစားပြီးတော့စမြုပ်ပြန်နေတာကိုဟေးစားလို့ကောင်းတရားစမြုပ်ပြန်ငါနွားကြီးလားဓာကြီးကနွားကြီးလားနွားထဲမှာတော့ဆရာပန်းနှာရံအပေါ်ဆုံးပဲတယ်နွားပဲရှင်လို့မရဘူးတရား
เฮ้ยปูซูเนบีกว่าปูซูเนบีเสียก็ตื่นซาล่ะไม่ตื่นซาเนี่ยไม่ตื่นซาเนี่ยทําไมอาจารย์ไอ้เนี่ยอาจารย์ไอ้ถ้าอาจารย์ไอ้กันเนี่ยอาจารย์ไอ้เนี่ยเจรนาลีနိုင်ငံเนี่ยมีซักผู้ด้วยกูเมนูเนี่ยอตมะจาเนี่ยอုံးดอกเลยเนี่ยพินนี่ทุบจองเอาอาจารย์ไปซะเสียเอาอาจารย์ไปอ่ะหุบเสียอาจารย์ไม่ရှိတော့เสียมาดิมันก็ไปคุยซะตัวพี่ท้องน่ะบ่เปี่ยวงาคุยผิดนี่งาคุยผิดนี่อาจารย์ๆต้องนี่ล่ะอาจารย์ๆต้องนี่ล่ะดูรู้ป่ะล่ะเสียเองโอ้ปะจี้ไม่ရှိတော့เจรนาโอ้เสียจิตเลยแหละเจ้าพ่นပြောไล่บ่แล้วแล้วพ่นပြောไว้ด้วยอาจารย์จู้ซ้าพี่กูอ่ะผิดดูคุณเยอะลูกเนี่ยฮะไอ้ยาเนี่ยมากว่าพอเช็ดที่ขอได้ฉี่แจกอ่ะตะหมอกกว่าดิก็บ่รู้ชิ้นอ่ะมองไม่ติอ๋อฉี่แจกทําไมเสียเหรอคอซ้าไปโหไม่อยู่ดีแน่นี่ลูกว่าซ้าเลยซ้าเปล่าเนี่ยฮะอ๋อเอ้ยฉี่แจกဆိုတဲ့ချက်ကြီးကိုအမီးပြက်ဖနှောင်းနဲ့ပေါက်ဘူးဆိုဘင်းကဣတ်တော့ဆရာပညာပေးလိုက်ဘောဆရာဟုတ်တယ်ဟုတ်တယ်ဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်เนาะတစ်ကောင်မှာတစ်ကောင်မရှိမှာဖြစ်မှာကိုစကပုံလုံးကွာကွာဘူးတကူတမ်းမှာနှစ်ကောင်းအောင်တဲ့တော်ပါတော့အဲဟိုကိုလည်းကြာကိုကိုကိုအေးချင်းလေးကွာချင်းသိဟေးခိုးကတီတီကူတဲ့အောင်လားကိုလည်းညီးတယ်လေဆရာရဲ့ညီးညီးနေမညီးဘူးမညီးဘူးအဲ့ဒီကောင်အပြတ်ရှင်းရမယ်ကြားနဲ့စင်လေပြင်းမှာတွေ့ရောကွာအဲ့ဒီကောင်ကလည်းတယောက်တည်းရှင်းရှင်းနေအဲ့တော့မင်းစီစဉ်လိုက်စမ်းစိတ်ကြဆရာအဲ့တော့အိတ်ချင်လာပြီဆရာရဲ့ဆရာရွှေပန်းကလာရောလာအောင်မှာလားเดี๋ยวมีจ้วยดีก้องเสียชื่อบ้านเสียชื่อบ้านหลุไม่ขอบานเนี่ยหลุงาบานจะขอเปล่าท่านอ๋อไปย่อมั้ยล่ะอ๋อดีปวยอ่ะตรุเฉยจ้าเลยปวยตรุไม่ลายชုံทัวมาปูဟုတ်တယ်ဟုတ်တယ်เสียกูใส่จ๋าไม่รู้ว่ากูก็อปอซี้อ่ะไม่รู้ล่ะเสียอปอซี้สู่อปอมาตัดท้ายนี่ดาวกูดูเสียอ่ะเนี่ยอยู่ล่ะหม่ำเน่เอ้อะเยจองชื่ออปอมาติบิชื่อเดออ้อมมาเยชื่อเดอะชีนี่มาหายติบิหมอตัดพี่มั้ยเยได้คงฉะมั้ยฮ่าฮ่าเดี๋ยวมาเลยเสียเดี๋ยวมาเลยตาดงมีดุดุดิเนี่ยไม่เดี๋ยวเนี่ยเปลี่ยนกล้องมาเสียหาโกหกนี่ซะมานี่ซะไปดิซะมาเสียตัวอะฮะเสียตัวเสียตัวเสียตัวซะมาตั้วอูล่ะตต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 นี่สู้ล่ะเฮ้ยตั้วเสียมาเลยซิมิยกเนี่ยหญ้ากุนพี่น้องเนี่ยบลาโรออมิโลปุ้ยหยอดเนี่ยเออยู่อ่ะพี่น้องเมียงอดีเดียวชิงอ่ะมาคิดซะชิงย้อมเลยเอาเนี่ยมาแท้เปิบัตรไปเฉยละเจตนาเนี่ยปัดตะไปแล้วเมวินไม่ชุบป่ะรอบเสร็จแล้วตะงาดิดิเนี่ยเจตนาเนี่ยปัดตะละงาพ่ออ่ะอีกคู่นึงตะเป็นเสียดิเสียใส่ได้งาเลยမရှင်ကျင်သမ်းမှန်နဲ့กว่าမင်းနိုင်ငံเนี่ยအများကြီးกว่าဟာဘာกว่าလဲလူလူချင်းတူတူလေးဟာပဲဟုတ်တယ်လမ်းတော်เนี่ยတဲဆုဟမ်လမ်းတော်เนี่ยတဲဆုတဲ့အိမ်เนี่ยဆွေးဆုထောပတ်เนี่ยပဲပြုတ်ညီလေးပဲပြုတ်လေးနောက်ဆုံးပဲပြုတ်နောက်ဆုံးငါဘက်ကကြီးကြော်ရအမှန်ပဲกว่าပြောမဟူရာเนี่ยမီးသွေးဟာဖြစ်လေဟာပဒင်းများเนี่ยပြင်းကွဲဟမ်ပလဲနဲ့စံစီအရင်ကွာချာစံစီလေးစံစီလေးပနာလေးကွာပဲပြုတ်လေးနောက်ဆုတ်စံစီလေးနောက်ဆုတ်ပဲပြုတ်နောက်ဆုတ်စံစီလေးနောက်ဆုတ်မလောက်ကြပါနဲ့ဒုတ်နဲ့မပြင်းနဲ့ဟာခင်ဗျာလက်ထုတ်ပြင်ဟဲ့လူခင်ဗျာလက်မပါနဲ့လက်မပါနဲ့ဗျာလက်မပါနဲ့လက်ပါလားမဟုတ်ဆရာဆရာတို့ကိစ္စဒီတိုင်းပစက်နဲ့ရှင်းနေလို့ပြီးမဲ့ကိစ္စမဟုတ်ဟုတ်တယ်လက်ရုံးကြီးရှင်းကြလားပြိုင်းနေတော့ဟိတ်ဟိတ်ဟာတူရဲတူရဲတူရဲလာနေတော့မျိုးတော့တို့လောင်းမယ်လောင်းမယ်မျိုးသားအေးပဲပြုတ်စမယ်ဟုတ်တယ်ဟုတ်ပြီလေနေတော့ဟိတ်ဟာတူချရတယ်ချရတယ်ဘာမှမချရလဲတန်လီမရဘူးလေရတယ်ပဲပြုတ်မယ်ဟာပဲပြုတ်ဆမ်းမယ်ရေနာလေးပဲပြုတ်စမှာလာတော့နေတော့ဟိတ်ဟာတူရဲရောက်ဦးတူရဲ
ကမ္မအမှန်တရားတစ်ခုကိုဆုံးရှုံးခဲ့ပြီးမှငွေအများကြီးရမယ်ဆိုရင်ကျွန်မအဲ့ဒီငွေကိုလိုချင်ဘူးကျွန်မလိုချင်တာကျွန်မအတွက်စစ်မှန်တဲ့အမှန်တရားတစ်ခုကျွန်တော်ရှိမှာမင်းလေးတယောက်ကိုအဲ့လောက်ထိအင်အားသုံးပြီးနှိမ့်စမ်းနေတာ။ဒီဟာစစ်မပြေဘူး။ငါကတီဗီကမိမ့်မိုက်လာတယ်။တန်ဖို့မရှိရင်မိမ့်မှာ။ကျွန်မဖိုက်ထဲမှာရှင်းနေရရဲ့ကိုဝင်ရှိနေပြီ။ ဒီမှာစစ်စစ်ပြီးသွားပြီ။အေးစစ်စစ်ပြန်မှာငါနာမည်ပါလို့လား။ဒီလိုဆက်ဆုပ်ရွှေရှာစရာကောင်းတဲ့အချိန်တွေရောငါဘယ်လောက်ထိပေးဆက်နေရအောင်မှာလဲ။ငါလို့အပိကန်ရက်ရောလို့လား။မင်းရဲ့လက်ပါတယ်မျက်နှာစုံပြတ်တတ်ကောင်းမယ်။တာမန်စိတ်ဆွဲလမ်းမှုမျိုးမဟုတ်ပဲ။ ကျူးလွန်ခဲ့တဲ့အမအကိုတောင်းပန်မှုကြိုးစားရင်းနဲ့စိတ်ဖောက်ပြန်သွားတာဆိုရင်ရောဖေဟာဝေးဟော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 
งานเนี่ยงานเนี่ยกระเช้าเสียแล้วไม่ซื้อจ่อว่ะสิพ่อตอบอีกงาบาจ่อลูกไอ้กระเช้าก็ไม่เผ็ดแต่กว่าบาพาลูกลูกไอ้กระเช้าเนี่ยไม่งอกันสวยงานหน้าตอบอีกไม่เอาถูกดําหมูกันหน้าตอบถูกกระเช้าถูกล่ะบาพี่รอเนี่ยงากันน่ะงาเปียวเนี่ยไม่เอาถูกไม่เปียวเนี่ยงาเปียวไม่งาเปียวไม่เปียวเนี่ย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 งาเปียวไม่เปียวเนี่
ရမှာပြီဘယ်လိုဒီခံစားနေလဲဆိုတာဒါကတိတိကျကျနေတဘာဥစ္စာအာရန်ရုံးအောင်ချက်ခဲ့လေရိုမီယိုကဂျူလီယက်ကိုချက်ခဲ့လေရှင်မွေးရုံးကမင်းနဲ့မှချက်ခဲ့လေချက်ကြည့်ရရဲ့လားချက်ခဲ့လေချက်မှာသူကျွန်တော်ကိုကျင်သူမုန်းတော့ကိုပြောအစိုးမှာတော့အမုန်းပြရဲ့ကိုကျင်ဆန်ကြည့်ဘူးကိုကျန်တော့ရင်းနေတဲ့ချက်တာရဲ့နာကိုကျန်ရဲ့နာရဲ့နာကဲမဘာကြီးနော်ခင်ဗျားတို့ဒီရက်စကားပြောတယ်မြင်လို့ရက်ကြည့်ချက်တယ်အဲ့ဆိုခင်ဗျားအဆအဆုံးမြင်တာပေါ့ဟုတ်လားမြင်တော့ဗောညလုံးကလေးလုံးတော့ပါလေခင်ဗျားရာတိန်နေနေတဲ့လူချင်းချင်းဒီတော့လက်ပြီးစော်ကားနာလက်ပိုက်ကြည့်နေရသလားဗျဟာဒါစော်ကားတာမဟုတ်ပဲလူပြောကအပြူရစကားပြောဘာစမ်းလို့လဲဗျလူပြောကလူပြောစကားပြောမယ်အပြူကလည်းလက်ခံချင်းလက်ခံလိုက်လက်မခံချင်းငင်းလိုက်ပေါ့ဗျဒါပေမဲ့ယောက်ျားလေးလည်းမဟုတ်မိန်းကလေးလည်းမဟုတ်တောင်းနေရေမကြဖြစ်နေတော့ဒါမှမဟုတ်ဗျရွာလာပါဒီမလေးရွာလည်းခံတော့တော့တော့哎呀阿便嘛嘞好路棒谁谁说的姑姑谁要冒了阿便了阿便嘛嘞这闹切记录忙班的一直在这来比了你也在这来见你了你把他问比哭比彪吧哦对啊哎对啊你要你搞问完了别听到吧姑姑的话嘞边都有单点那些明天等你来吧明天再明天拿一点呗哦没好的有嘞都啊下一次嘛这边看不了了ဆရာယူဆောင်လိုက်ပါအောင်ဗျာဒါနဲ့ဆရာတိတယ်မကြသေးလေကြပါဦးဗျာတကယ်ကျွန်တော်အိမ်ပြန်တော့ဆိုကြရေထဲလျှောက်သွားတယ်ဒီမှာစော်ရတာခံနေရအောင်ဟာစော်ကားလဲစော်ကားကြည့်ပါလားဗျာကိုတိလက်ရောက်စော်ကားလို့ရတော့တွေ့ပါပြီနဲ့မတော်လေးရဲ့ထူချောင်းရဲ့ပုံစံနဲ့တန်တော့ပါဦးဘောကောင်ချက်ကြီးနဲ့မောင်ပန်းပေါ့သူတို့ညောင်ကညီမလေးကိုဖာလို့လိုက်လေရီစားစကားပြောလို့
ညီမလေးရလေပန်းကလေးလိုက်ပြားပုံးဝဲတာတဘာဝဝဲလေဒါညီမလေးကခုံယူသွားမှာညီမလေးရဲ့ဟာတယောက်လည်းပြောရင်တော်သေးတယ်အခုက2ယောက်တောင်မှ2ယောက်တောင်ပြောတယ်ဟုတ်တယ်ဟဲ့အဲ့တော့မယိုင်းတော့ပေါ့ဟဲ့တယောက်ပြီးတယောက်ပြောရင်ပြီးရောဟာတယောက်ပြီးမှတယောက်ပြောတာပေါ့အမကလည်းဗျာဟာလေကုလေးတကြီးမရှိလို့အလိုတွေဖြစ်တာဒီကောင်းနေအတိရဲတာကုလေးတကြီးရှိတော့မှဆိုလေဒီကောင်းနေအနာကပ်ဖို့ဆိုတာဝေလာဝေးဟိုးအဝေးမှာအပိကုတ်ပြီးနေရတာညီမလေးရဲ့ဟဲ့မမပဲကြည့်တလားမမငငယ်တော့ကလေကုလေးတကြီးကိုကြောက်ပြီးမမနောက်ဘူးမမကတ်ရဲကြောက်အားကြောင့်မမကလေအပြူကြီးဖြစ်နေတာညီမလေးရဲ့ဟုတ်တယ်နော်အဖေကလည်းကြားလိုက်တာဗျာအခုချိန်ဒီလည်းပြန်မလာသေးဘူးဦးမအဖေကိုတန်းတားနေဖေရှင်ကတော့တစ်ချက်ချင်းကျမညီမလေးရေးသွားချုပ်လိုက်တော့နော်ဟိုကြောင့်အရန်အေးနေဦးမယ်မမလည်းလုဆာရှိပါလေအဖေရတယ်။အေးလေ။ရှမ်း။နင်မတော်လေမြင်ပါ။ဟောဦးလေးရေဦးလေးသမီးထုံးစံလိုက်သွားဆော့နေတာနေမှာပေါ့။ဟင်းဒီကမတွေတော့ခက်ပါလေကွာ။ဘယ်တွေများလျှောက်သွားနေလဲမသိဘူး။ဟဲ့တာလာပြပြပြဟဲ့တာလာတာလာပြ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 ဦးလေးဟိုမှာဦးလေးသမီးလာပြီ။လူကမြောက်သေးလို့အတန်းအရင်ကြားနေရတယ်။ဟဲ့တာလာတာလာရတနာပြားပြောင်းတော့မထားဒီကလာကစားအဲ့တို့ပါတော့ခဲ့ဖေးရက်ရက်တဘောက်တာအဖေပဲတို့ယူခဲ့ဆိုရက်ဟောဒီကောင်မလေးငါလုံလိုက်ရနေ့ကုန်နေတငင်နတ်စားကလေးများမှတ်နေနေကြောင့်လားသိစိတ်ကြည့်တာဖေးရလဲဗျာကျွန်တော်ဖေးစင်ညောဘာလို့လို့လဲဗျာနေသူတင်ရလေးရှောက်လို့နေတော့ငါဘယ်လိုလုပ်ပြီးစိတ်ချမ်းသာပါမလဲရှင်သားရဲ့နာတော့ငါသမီးလေးကမျက်မျက်နုံနုံတံမှုထားပြီးတော့ရေရနာလို့တော့နာမည်ပေးခဲ့ဟေးအခုတော့ရတာနာရကိမ့်မဲ့ဟေးပြရလဲဗျာကျွန်တော်အဲ့လိုတော့မပြောပါဘူးဗျာကျွန်တော်ဖေးရှင်းရအောင်ဘာလို့လုပ်နေလဲတတိကမိမလူယောက်ျားလူဖေးရှင်းရအောင်ဟုတ်ဟာကျွန်တော်ကတော့ယောက်ျားလေးလူနေတာဘာလို့ထိခိုက်နေလဲဗျာဘလူကောင်ကမထိခိုက်ဘူးသမီးကိုထိခိုက်တယ်မိကလေးဆိုရွှေရောက်အင်းအောင်ပြရတယ်လေဟာတာဖြစ်စီအာဖေရလေဗျာကျွန်တော်အဲ့ဒါလေးစိတ်ငွေစားပါတယ်စိတ်ငွေစားလို့ဘယ်ဖြစ်ပါမလဲတမီးလေးကလေးဆိုတာအရွယ်ရှိတော့ဦးလုံးပြပါဖေဖေကျွန်တော်မသိလို့ခုန်တယ်လေးကလေးမှလို့အတားနေကြာဩကဲကဲကဲပါဗျာအဖေဖြစ်စေချင်တယ်ဖြစ်ရလေကျွန်တော်စိုးစားကြည့်မဟုတ်လားဘယ်လိုလဲကျွန်တော်ဘာအိမ်မဆောင်ဘူးကွာဘယ်လိုစားလိုက်ခက်ပါလားတို့ကြောင့်ပုံသားရဒါမုံဒီဟာမင်းရဲ့လေ့ကျင့်စဉ်ကတော့အမှန်ခံပါပဲကွာငါသပိတ်ထဲမှာမင်းကတပည့်ကောင်းတယောက်တော်ဆုံးတပည့်တယောက်ပါပဲကျွန်တော်ဘလောက်ပဲတော်ဘလောက်ပဲထက်မြက်ထက်မြင်ဆရာကြီးတို့လိုမျိုးကျွန်တော်တို့နိုင်ငံလွတ်လပ်ရဖို့အတွက်တိုက်ပွဲဝင်ခဲ့တော့မှာပါဝင်ဆင်နွှဲခွင့်မရခဲ့တော့ကျွန်တော်စိတ်မကောင်းစရာအဲ့ဒီရှင်တော်ကမြတ်ငငယ်လေးရှိတာပဲကွာဒါပေမဲ့မင်းတိုင်းပြည်အတွက်ကိုအဲ့လိုမျိုးစင်နာထားတာကိုပဲဆရာကမင်းဂုဏ်ယူပါတယ်ကွာဒီနေ့တစ်ချိန်မှာတော့ကိုတိုင်းပြည်ကိုလူမျိုးကိုရိုက်ရွာအတွက်မင်းရဲ့တတ်ထားတဲ့ပညာနဲ့အကျိုးပြုခွင့်ကြုံးမှာပါကွာတကြီးဟဲ့ဘာလို့ဘာကိစ္စရှိလဲကွာတကြီးသမီးကိုဒီတိုင်းမဲ့ကြည့်နေရောမှာလားဗျာဟာငါသမီးဘာဖြစ်နေ ਉਹ လဲဘာဖြစ်ရမလဲဗျာတကြီးသမီးရက်လိုက်တော့ကျွန်တော်ကခေါင်းပေါက်သွားပြီဟေးဒီစမောဘေးကနေဘယ်လိုစဖြစ်တာဘေးကနေဘယ်လိုဖြစ်နေတော့ကျွန်တော်လည်းမသိဘူးခွေးဖို့ဘက်ကနေသူကဝင်ပါပြီးရိုက်တာဒီသမီးမဟုတ်ပါဘူးဗျာ။ချားလူသားဆိုမလွယ်ဘူး။ဘယ်တော့ခင်ဗျားမလုပ်ချင်ဘူးကြောက်။ဟော။ဘာမလုပ်ချင်လဲ။ဘာမလုပ်ချင်လဲ။ရတာနာ။နင်ဟာလီတနေ့တနေ့ဘာပြဿနာရှားမလဲဆိုတော့စဉ်းစားနေတာ။အဖေရလဲဗျာ။အဖေမှောင်မသိမဲနဲ့စွတ်ပြောနေ။နင်ကမောင်တူးရဲ့တာကိုနင်ရိုက်လိုက်တယ်ဆို
ตู้ตาอ่างโดอ่ะเลยคุยบู่อบัวเนี่ยแตกขวบอะเต็งโทนี่ล่ะเอากะคุยบู่เปียะเนี่ยแหละฉีดเอาเผ็ดพี่ต้อมมาน่ะต้อมมาลงไม่อยากวูเปียไอ้นี่เมียนกูจนเราอ่ะดีใจแล้วไปกินโหลยะมะล่ะเผียดันน่ะเป็นเนี่ยวนเย่เลยดิบ่ฮอดล่ะถ้าบ่มาเผียจนเราอ่ะจะจีตะมีอะนูดิจีบ่ฮอดวูเลยมีเนี่ยวนปาลงไม่อยากวูอะเผียแล้วเปียจนเราบ่าลงอกางก็ไม่เห็นเนาะฮะเยตนาเยตนาเนี่ยลีงาไม่ชิมาเนี่ยงาเยตำมูกูนิติราเลยมั้ยอะพี่สงายดองจาไม่รู้ล่ะพี่หลอกจาอีกไม่รู้ก็หมดเลยพี่มาตั้วแล้วก็พี่มาตำชิเออพี่ตำจีบว่าจิพอซุโลเสร็จแล้วจนมาไล่ไปเนาะมีเดี๋ยวไปที่บ้านจ้ะไปตอนตอนแล้วเนี่ยเนี่ยตัวแล้วดิครับดูกันดิพี่มาเนี่ยจะมีดิดิจะมีดิเนี่ยสู้ๆมามาแล้วทําไม่ใช่ไม่ใช่แน่นอนเลยว่ะเอาลงหมดอ่ะครับบ่าวพี่จนพี่จนตรียอดลงนี่ตะหมองเค้าเนี่ยเอาบ่อแท้กูบานาลงดาจนเค้าเนี่ยก็ปล่อยให้ดิพี่อ้าวไม่ใช่เป็นอ่อไม่ลาบาเน่ลูกจนพี่กระโดดลาบาพี่บาจะไม่กระโดดกระโดดกระโดดเสียบาลูกวะทีตะคาแลโหรีตะคาลูกพวกกองนี่จะตื้ออุ้มล่ะไม่มีตะทีก็ตื้อๆงามันอย่าเอาตับไปมาเปียฮะโอเคเสียชวยบ้านโซดะกองอมุต้องเอาแทคชูไปได้มั้ยกูตะกูแลชินเส้นกองมาอองกองมุเนาะต่อซ้ํามามีจ่วยอ๋อไอ้นี่โหลคว้ยซ้ําเนี่ยงาโหลกินเนี่ยตาชินเส้นน่ะมาไนซ้ํามาเนี่ยชินเส้นติดขาจ่าลาต้อมมั้ยครับกูงาไต่ซ้ําได้จันได้ล่ะเสียแลตะมิวได้ไต่ซ้ําได้ดีเฉิงยอมมาบลูลงจันออกมาเด้ลูกหมอบูลิหึမင်းအုတ်တော်တော့မှာကြံသေးလားလို့တချင်းတိုက်ထားတာတချင်းတိုက်ထားတာခင်မောင်ရင်တချင်းနော်အဲ့ဒါတော့ကြံတယ်ဟိုအတော်လေးကိုကျွန်တော်ပိုးပြီးတီးွားမယ်အေးအဲ့နေရာလေးကိုအပိုင်လိုက်ဆိုတာနော်ပြင်ကြရင်တော့တောတိုက်ဖို့မမင်းနဲ့မဟုတ်ဘူးတဲ့ဒီညတညလုံးမင်းကိုတိုက်ပါဟုတ်ကဲ့တညလုံးတိုက်ဟာကျွန်တော်နေမကောင်းဘူးတညလုံးတော့မတိုက်ဘူးအဲ့ဒါနည်းနည်းပဲတောက်ပေါ့ကွာဘိုင်းလောက်ဆိုရဟုတ်နည်းနည်းပဲတောက် right မိမမိမမိမမရှိမကောင်းရှိမကောင်းမပေါ်လဲခဲ့ပေါ်လဲခဲ့ပြီခင်ဗျပစ္စည်းတွေရှိသေးရင်အကုန်ထောက်ဆက်အကုန်ပါဗျာအဲ့ကောင်ကဆရာတော်ပဲအကုန်ပါမညာရောမမညာဘူးဗျာပရိသေဘူးမင်းကဘာလို့ပြောပါမင်းကရှိကြရှိတော့ထောက်ပါဗျာကောင်ပါဗျာဟဲ့လေဟောမေအေးဟောဟာဆရာဆရာဟိုဘဟိုဘာလဲ水盤啊他怎麼哎呦怎麼你看怎麼打噗我嘛躲滅躲滅躲滅我呀怎麼啊你啊你我嘛吃雞肉嘛了ကတော့လတ်တက်မှာဆိုလို့မင်းပါစကိုပိတ်တာပိတ်တာပြင်းမယ်လေပြင်းမယ်ပြင်းမယ်ပြင်းမယ်အာကျွန်တော်မပေါ့ကျွန်တော်မပေါ့ပါလို့ဒီတော့မပေါ့ဘူးလေတပြရောတပြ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 တတပြတပြအမလည်းကြာအဖ
ไปเชื่อช่วงหลังตาวันที่สองอย่างช่วงหลังตาวันที่สองอย่างลาวะเฮ้ยโอ้โหมาแค่สิบคนยิ่งตุ้ยละมาเลยอาวุธมาเลยโดนเลยเนี่ยก็มาบ้าจริงเฮ้ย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 เฮ
ตัวมาตัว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 ตั
ตู้เดียวจะแตกแค่ละดาอะช่างอูจุโลก็มาเปียฮะถ้าแม้ไอ้หนูบ่รู้มีแต่พุ่งซุซุทายละไม่ติดเนาะโอ้ยกซูโลนี่มาบ่ญีมาลีเนี่ยตะนาวว่ะดิอ่าชุบบ่ลောက်ซุซุเปียดีลောက်ตู้ปัญญาซ้อนน่ะอกลุงหนูเนี่ยฉิกกินเลซะจังมาบ่ญาถ้าแม้ญีมาลีถ้าแม้ดิเสียโหปิสิโหลีโหตะโคละกะตะแว่ลูกอ่ะตู้เอลุลุกฉินโหลาไม่ติดเนาะฮะอะไรเพิ่นไหนเนี่ยฮะเสิกวนซ้าบ่รอตลอดก้าวเลยเสิกวนซ้าบ่รอตลอดๆๆบ่
Jual ni mah, apa dia dah ni? Apa dia mah ni? Jual ni mah, dia ni aku tu ni, dia ni aku tu, dia tiga. Hala, aku mah, aku ni เมนูเนี่ยดีใจลูกชายนี่จ้ะทําไมมางัดกว่าดูว่าเสียอีกแต่ยังมาปิสิเลยจะมึงจะเทยาพี่กันมาดูเจ้ากับเผยมีแค่ลูกว่าลูกจะเอาอะไรอ่ะวะเสียลูกเตยอ่ะพอดพอพอเสียอีกไอ้ลูกอ่ะเนี่ยเดียวสู้สู้ตรงบ่าวนี่ลูกไม่ห่วยแล้วไม่ได้บอกเหรอไอ้ก็ไม่ใช่กูเลยลูกไม่ห่วยผู้สู้หรอกไอ้นี่ก็มา จีเราเลี้ยงเจ้าเล็ดเลี้ยงเจ้าป่านี่ฮะเรื่องอะไรไอ้ที่เขาไม่ดูไม่รู้ตีจุดนั้นรู้หรอไม่ตีหัวใจไม่ได้บอกสุจินเนี่ยเนี่ยนะผมสุไอ้ที่เขาไม่ดูเลยสุดาไม่รู้จะเอาสุ B 没弄啊，下开呢，这不。
မျက်ခြေပြက်စီနားလည်ဟုတ်ကဲ့ပါဆရာမောင်ကလည်းလို့ဆိုဟုတ်တယ်မင်းတို့မြောက်ပိုင်းကမဝင်ဘူးလားမဝင်ပါဘူးဟာဘယ်ဝင်မလဲဒီလိုရွာအောင်ဟာမနေ့ကလေဓမြတွေကိုလေမျက်နှာဖုံးဆွထားတဲ့ဝိယုံနဲ့တရေကောင်ကဝင်ပြီးတိုက်ခိုက်လိုက်တာဟာဓမြတွေကလည်းခွေးပြေးဝဲပြေးကိုပြေးကုန်ကြတာပဲဟာအဲ့ဒီဝိယုံနဲ့တရေကောင်ကိုတိုက်ခိုက်နေပုံကြည့်ရတာအယမ်းကိုကြည့်လို့ကောင်းတယ်ကွာမျက်လုံးတွေကလုံးဝကိုမထွက်ဘူးဟာတော်တော်ကြည့်လို့ကောင်းတာအောင်မေရင်းနာညီစိတ်ဝင်စားနေမလားဟာนี่หลูမျိုးစိတ်ဝင်စားအောင်လုပ်နိုင်နေဆိုရတော်တော်လူလူလူစမ်းမဲ့နေမှာဟုတ်တယ်ညီရှက်နေပါနဲ့ရဲ့ငါတို့ဟုတ်ပါရဲ့နေရတယ်ဟုတ်တယ်ဟေးဟုတ်တယ်ဟုတ်တယ်အဲ့ဒီလူစွမ်းကောင်းများရလို့ရလေရတနာတို့ကမိမပြပြီးတတကိုပြုစုပလိုက်မှာကဲဆက်ကောင်းနေတဲ့ဒီမှာဟုတ်ဖြစ်နေတာနော်တကယ်တို့တော့တကယ်ယူလိုက်မှာပေါ့ဟဲ့အေးငါလိုက်ရှာပြီးတော့ညို့တကယ်ကိုပေးစားပြေအောင်မှာဟုတ်တယ်အောင်ပေးလိုက်အောင်မယ်နော်အောင်ပေးရမယ်နေအဲ့ဒါမှကျွန်မอะไรบ่เปียซื้อรอพาตะลงก็จ้ะต้ายแก่เล่เลยล่ะยัวเนี่ยมาบาดิ๊ดะตะรินทุเลยเปียเค้าเนี่ยเหรอดูล่ะพี่ยีตะโลยะตะลาลงไปเนี่ยสวัดท้อไปเลยแม่ญีมาลียะตะนากูเสียเอาหลุไม่เปล่าอ่ะนี่ฮะอำมาหลุเปล่าน่ะแหละเนเน่บาน้าถองเลยบาดิ๊ดะเปล่าไม่มีลาลาไปแล้วหลุโยยีตะโลยะตะอำมาหลุมาเลยญีมาลียะเลยกูเสียตอกตองมามาเลยจ้ะบาเลยฉันน่ะบาตะรินทุเลยหลุอกาวไม่ได้หรอกทุเลยทุเลยบาดิ๊ดะเลยแล้วเปล่าชัวร์แล้วมาลีตุยเยคองจองเปล่าเลยแหละน้าเราไม่สั่งอ๋อไปเดี๋ยวนะฮ่าดีลูซวงก็บลาสวงจองต่อจองหมดเนี่ยคิมยาเนี่ยเหรอลิช้าสิเดี๋ยวมาคิมยาเนี่ยติ๊ดๆๆไอ้เนี่ยมาไอ้นวยงงลงเนาะพี่เนี่ยเนี่ยฉี่เนี่ยแล้วเนี่ยมาไม่ชอบตาขึ้นตัวออกมาตีละตรีละทางคิมาลีเยอะนะชาวไม่ต้องอ่ะชัวร์แล้วอ่ะอยู่เลยอ่ะดิไอ้ดีลูซวงก็เอายาลงว่าอติยะยะอาเชยะอยู่จ้ามาดิอ๋อเชยะก็ถูกแล้วอติยะก็มาเลยมาแค่ไหนกันน้ําเอลิอติยะเหรอล่ะแกแม่อะดูด้วยยีเมมบ่ลุยีเมมบ่ลุต้องเข้าว่าเวยตนาเยตะเนี้ยจี้อ่ะล่ะไอ้ฉีโตตลอดเต็มจี้เลยบ่ย่ะเนาะเต็มจี้ล่ะบ่เปียดีโลลูซ้องก็ไม่สว่าดิเต็มจี้อ่ะเรเลซ่าอ่ะเรอ้าจ่าอ่ะเรอตู่อยู่อ่ะเรคินญาหลุမျိုးนี่ดะญะเดียวดะญะสรแล้วมาตะคาเลยพยาศีชิไทม์นี่เซฟตี้เซฟเชนออกส่องเนี่ยหลุမျိုးไม่ห่อกูดีมาอโคดะญะสรล่ะพยาศีชิมาเซฟตี้เซฟอะหญ่าวนยงเนี่ยถ่ําไม่เปียบุเปียตัดทางอะล่ะเลยไอ้หลุนะကျုပ်ကတိုင်းကမတင်သေးလို့ပါဗျာ။တော့တော့ဒီကြမ်းရည်ကိုမောင်းလို့ဖြစ်တယ်။ဟွန်းထင်ပါဦး။တိုင်းတက်လဲ။ကြောက်တဲ့လူကကြောက်တာပဲ။ဒီတော့ကြမ်းရည်အဲ့ဒီလူတော့ဟောတော့သူကသူ့ကိုရတယ်ဆို။ဒါအဲ့ဒီလူတော့ရတယ်။ဒါနဲ့ယူပါ။ဟာယူမှာပေါ့ယူမှာ။အဲ့ဒီလူဆောင်ကတော့ရလို့ရတယ်။ရွှေဟာတွေကလူအကုန်လုံးဖိတ်ပြီးတော့ကလည်းမင်္ဂလာအကြီးအကျယ်ဆောင်ပလိုက်။ဟွန်းပြီးတော့မိမပြပြတတနေပြီးတော့လေချက်ပြုတ်ကျွေးမွေးလိုက်အောင်မှာ။ခုနကတော့ရွာထဲမှာအိုက်ချောင်းပြပြလာတယ်။ဟွန်းအဲ့ဒါကပြောင်းသွားပြီပေါ့ဟလာယောက်ျားလေးကလည်းမင်းလေးပြောသွားတယ်ဟလာဟဲ့လူဘယ်လိုပြောင်းလာလဲခင်ဗျာဆရာဆရာဒီမှာတယောက်ထည့်ငိမ့်နေရွာထဲမှာဘာဖြစ်နေလဲဆိုဆရာသိရလားตัวอะดูบาผิดไปบ่งานน่ะบาซะบาดิผิดฮะอะล่ะสวยเนาะเสียตะคิดนอกจะทวาบิหึอะกูยัวเนี่ยมาลูซงกาวปอนี่บิลูซงกาวหุ๊ดเด้งาเดียวโลชิเนี่ยนะลูซงกาวปอนี่ล่ะกว่าอะกูก็บ่รู้ปอดาเมียจี้เนี่ยปอดาล่ะตะปิหมูอ่ะปอดาล่ะก้าวเงียจ่ะล่ะบ่รู้ปอดาบ่ฮู้ลีหงซี้บิปอล่ะลีหงซี้บิปอล่ะฮะไอ้ตะกั่วတော့งาจั่นทวาเลยกว่านี่ซะหมอดิก็ตลอดซ้วนล่ะฮะซ้วนดล่ะแม่เมเนี่ยตลอดซ้วนเลยเสียหลออายุหมอบูอายุบาโลเนอายุเอ๊ะอะกออายุเลยอยู่เเม่งเนาะเปียวตะโลอะติหลูอะอะตะหลอซ้วนน่ะမျိုးงาตะตะมาตะคามาไม่ตุยบูอาเสียละโหเมียนแห่หลูอะเมียนพี่โลยัวแท้มาช่อกเปียวดาแน่นี่พี่บาเดโหวาเดโหหลูมะก้าเดนัดตะเมียซ้วนเน่เดอะตะหลอซ้วนเน่อะตะหลอซ้วนน่ะอะติหลอซ้วนน่ะบอเสียเยยัวเรยอะอเปียวเรยแลลีดีหลูซ้วนก้องโหย่แมซอยิงสมุสาเว้จุยอ่ะจุยอ่ะม่งบ้องเว้จุยอ่ะจุยอ่ะชาจุยเหม่เด้เปียวมาเสนากูไดอ่ะไอ้นี่โนเปียวล่ะฮะไอ้นี่โนเปียวล่ะဟုတ်တယ်ကျွန်တော်နားเนี่ยဆက်ဆက်ကိုအကြာခဲ့တာဟုတ်တယ်ไอ้นี่လူซ้องဆိုတဲ့កောင်ဘယ်လိုနီးနဲ့မဆိုရလို့ကတော့ရွာတွေကកောင်မလေးอ่ะအကုန်လို့လူကျင်နေကြတာဟာ
นอนไล่ตากว่าไอ้หลุมมาติงงเงินเล่ดังตั้งเต็นน่ะบ่ฮะอเชิงมันนอนได้บ่กูเสียเยอ่าเมียแหละกว่าที่ย้วยยอมมาเมียจี้มาละเป็ดเต็นหลุผิดมาบ่กว่าหุเตเลยเมียคุยละเป็ดเต็นหลุผิดมาดีกว่าจ้ะเนี่ยอะดาเปล่าหุเตมะล่ะคุยเลยหุเป็ดละเป็ดเจ๋บาเปล่าเด้ฮะบาเปล่าเด้หมอบ่กูเสียเยตุเปล่าละแม่นเด้ลูกอเชิงมันนอนได้กูเสียอเชิงมันนอนได้ไอ้หลุซ้วงกองสู่เลยปู่กูอ่ะเนี่ยน่ะพุ่งเด้ ไปดูบอกว่าโซดาตีดามาหมอบเว้นเนี่ยเสียไอ้อะไรงาตัวอคุณยีเป้อกองสู้อคุณยีครับเนี่ยตู้เยกองบดูบัวมันตีดาเนี่ยไม่ยะดาละแท้อยู่บ่แม้หลุเปล่าดาตรงเสียด้วยอคุณยีสิตรงล่ะอ๋อตรงล่ะอีล่ะตรงล่ะอีล่ะอะตรงล่ะอีล่ะไอ้ตู้เยกองอ่ะตู้เป็ดหนาวมันเมียนเสียจริงโหเนี่ยคงสวดท่าล่ะดิไอ้เมียเนี่ยพงปั่นเชียงามหุบป่าปูโหลปะดูว่าเปล่านะ ยောက်ล่ะมั้ยဆိုတော့ตูบี้ตีท้าพี่ตาบาเนี่ยฮะนี่มาเลียจูรีเราตีนี่มากูตีล่ะบ่เนี่ยจนเราอ่ะตะจี้ตะมี้ไปอุษาอ๋อฮะแล้วแท้อ่ะแลกระโดดไว้นี่แหละบาล่ะไม่รู้ไม่รู้ไม่รู้เลี้ยเมียนี่กวาชิ่แม่เกษาระโดดไว้ไปบ่มารู้อ๋อโหลีดีกระโดดไว้อ่ะกูตันจ้องอ่ะกระโดดจินรู้บาอ่าฮะไม่อยากกระโดดล่ะเนี่ยจี้แม่เกษาละไม่เข้าดีมาบ่เปาะเค้าเมียเอาดีจ้าละมาตูนึ่เสร็จดีล่ะมันนึ่เสร็จတော့บ่
ပါတီကတော့ဘိုးရတယ်လေကျွန်တော်လင်မယားနားလည်မှုရအောင်တုံသင်လိုက်တဲ့အဲ့ဟိုလူဆရာလေးကိုကျွန်တော်ကတော့ဘူလာတာဘယ်သွားနေလဲအော်ဟာဟေးဘောဘောဘောဒီလင်မယားဘယ်နေမလို့လဲရတယ်ဆရာလေးကြီးလာတာဆရာဟုတ်လားဟုတ်ကဲ့ဟာဘယ်ဝင်လဲဘယ်ဖျားဝဲသွားလို့ဘောပေါ့ဆရာလေးရလေဘယ်ဖျားဝဲမှမသွားပါဘူးဟောကျေးဇူးရှင်ဆရာလေးကိုလေဒီကတော့ဘွဲနဲ့လာကြတော့တာကျွန်တော်ကတော့ဝင်နဲ့လာဟုတ်တယ်ဆရာလေးသုံးမလိုက်လားလေမဟုတ်ကျွန်တော်ကစေးစရာဟုတ်တယ်ဒါပေမဲ့ခဏတခါမှစေးမှုဘူးပါဘာမဟုတ်လေဆရာရယ်ဟိုတနေ့ကဆရာသုံးမလိုက်တဲ့စကားလीဆရာမမှတ်မိတော့ဘူးလေမင်းရဆိုတော့ချီးခင်နေရမယ်တိခါချင်းစေးရှိရှိရမယ်ဟောအဲ့ဒါကြီးကျွန်တော်နားလေသဘောပေါက်သွားပြီကျွန်တော်လေမင်းရရမဖြစ်တော့ဘူးဆရာလေးရယ်အဲ့ဒါကြောင့်ဆရာလေးကိုကျေးဇူးဆက်တဲ့နေနဲ့ကတော့ဘွဲနဲ့လာကတော့တာမင်္ဂလာရှိတယ်ဗျာဟုတ်ပါရှင်ဟိုဓမ္မတိုက်ကြကြတော့မှဆိုလေကျွန်မပြေကြောက်လိုက်တာအရင်ကျန်ကြောင်းမှာကျမနားပါလိမ့်မယ်။နားပါမကြည့်ရဲ့။သူတို့မိမတွေအရေးကြုံရောက်ကြအောင်အားကိုအမှန်သိသွားပြီဗျာ။သိမှန်တာဟုတ်ဗျာ။ဆက်ဆုံးဆရာလေးကိုကြတော့လား။ဆက်လိထိုင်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 ပါ။ဟောဆက်လိထိုင်ပါ။ဟုတ်မှဆိုင်လေဆက်လိုက်ထိုင်။အဲဆက်လိထိုင်။ကဲ။ဟောတကြီးသမီးကထိုင်လေ။မကြတော့ပါမှာ။ဟော။အဲ့တော့လည်းသုံးမထိုင်မှာတကြီးသမီးလည်းပါတယ်လေ။ဒီဘက်သူဒီဘက်သူညောင်းဟဲဟုတ်ပြီဟုတ်ပြီဒါလားကြတော့မမိမ။အာခင်ဗျားဟောလည်းဘာလေးတက်လို့နာရော။ဒီမြောင်ဘာလို့လောက်ဘူးကျွန်တော်လည်းသူလည်းသူလည်းသူကျေးဇူးရှင်မြောင်လေမြောင်ဆုံးကြတော့မှာ။အာဟုတ်ပါပါဆရာအရန်မိုက်တယ်ဗျာဒီဘွေးဆုံးတယ်လေချက်သူရဲ့ရှိအရန်လဲလိုက်တာပဲဗျာဟိုကားဟိုညဘက်ဆွတ်ဆွတ်ဆွတ်တယ်ပါငါဆိုးအေးငါဆိုးအာမဟုတ်ပါဘူးဟာငါဆိုးမဟုတ်ပါဘူးညဘက်ထွက်တယ်လူလူအော်တခိုးတခိုးဟုတ်တယ်အာတခိုးမဟုတ်ပါဘူးဟိုတခိုးတော့တခိုးပါလားသမိန်စုပ်တို့ဘာလို့ခိုးတယ်တခိုးမဟုတ်ဘူးဗျာဟိုကားတခိုးအိုးငက်ငက်တက်ငက်တက်ငက်တက်အော်ငက်တက်လုံးအေးအာငက်တက်ပြငက်တက်ပြအဲငက်တက်ပြအရန်လိုက်တာပဲအဲ့ဒါနဲ့တူလေဆရာရေဖျောက်လေခင်ဗျာမြောက်မြောက်တာရေးပြီးစွတ်မြောက်မနေနဲ့ဘာလို့ပြောမှန်းမသိဘူးဘာဖြစ်လို့လဲရားတာတခါမှမဝင်ဘူးတော့ဟိုကောက်ပေးမယ်လေကျောင်းထဲကောက်ရွာသားလေးလာဟေးအော်ရေမိတော့ကောင်ကသူရဲကောင်ဆိုတာဂျယ်သူနဲ့တိုက်ခတ်တဲ့ခါမှာကြီးကပြောခွက်ကိုအပလီကအမီးကဖမ်းဖို့လိုမိတော့ကောင်ကသူရဲကောင်တမိန်ဗရန်ကိုတိလာကျွန်တော်တို့ကအဲ့တုန်းကမမွေးသေးဘူးဆရာဟာဝေယုံနဲ့ကြီးဆိုတာကိုချက်ကြီးဖြစ်နေပါလားကွာရောက်နေရအေးကွာမသိရမှာလားသူရဲကောင်းတမိန်ဗျာဟာသူရဲ့ပြိုင်မဲ့စီချင်းထိုးတဲ့လူကိုဘလို့အနိုင်ရွက်လဲသိဟဲ့အေးချောင်းဝန်ဒစာရဲ့ဓာတ်အောက်မှာပေါ်နေတဲ့အသားနီရောင်လက်နဲ့ပြစ်ပြီးတော့တမိန်ဗျာအနိုင်ယူပြလိုက်တာအဲ့ဒါသူရဲကောင်းတမိန်ဗျာမေဆရာပြောမှာအဲ့ဒီလိုပဲငါတို့ရဲ့တိုင်းပြည်မှာသူရဲကောင်းတွေအများကြီးပေါ်ထွန်းခဲ့တယ်ကွာငါတို့ဒီကြောင်းတွေကိုရွာထဲချောက်ပြောင်းအေးအဲ့ဒါကောင်းလာလာလာကောင်မရှိတဲ့ဖရားအလံမရှိတဲ့ယထလင်းမရှိတဲ့မရမတင့်တယ်ဘူးကွာမတင့်တယ်ဘူးဟာ
ဆရာလင်းလို့ခြင်းလို့လားရရင်တော့လူခြင်းတော့ပေါ့ကွာအေးကျွန်တော်တရားလုံးရှိပါတယ်ဆရာရဲ့ဟင်ဟောဟောမဟုတ်ဘူးဟာလေနောက်တာလားမနောက်ဘူးဆရာမနောက်နဲ့မနောက်ဘူးငါပြောတဲ့သဘောငါဘိုးကောင်ပြောနေတာလူဆုံးကောင်မပိသားဘူးလို့ပြောနေတာနော်ဟုတ်ကဲ့ကမလင်းယူမဲ့ကောင်မို့မရတဲ့အများကြီးယူပလိုက်မရတဲ့အများကြီးယူပလိုက်မယ်ဟုတ်တာဗောဆရာအေးဆိုလိုချင်တဲ့သဘောကတော့ကွာမတင့်တယ်ဘူးဆိုတော့အတိတ်ပဲကငါဘိုးကောင်ဘာနဲ့တူနေလဲကုန်းမော်တင်နေတဲ့ငါလို့ဖြစ်နေအတောင်ကျွတ်တော့ငှက်လို့ဖြစ်နေဘာလဲညိုတဲ့ငါလို့ဖြစ်နေပြီလူဆုံးကောင်ပြည့်စုံမှုအတွက်ကျွန်တော်ဝှေ့ယုံလိုနေတယ်ကွာဝှေ့ယုံအဲ့ဒါမတင့်တယ်ဘူးလို့ပြောနေအဲ့ဒီတော့ဆရာဘာမှမပူနဲ့ကျွန်တော်ဇော်လုံးကိုအမြန်ဆုံးစီစဉ်ခိုင်းလာတယ်မကြခင်အဲ့ဒီကောရောက်ကရောက်လာမယ်ဆရာနာကြားရကွာကြားရဒီကောအခြေကိုမလေးစားဘူးတကြောင်ကိုမတွတ်တက်တာငါတပတ်ဖြစ်နေတာအဲ့ကြောင်ငါတပတ်ဖြစ်နေတာလာပြီရဟဲ့လာမြင်မလားဆရာဆွေမဒီမှာလာပြီဆရာဟောဘယ်လိုစောင့်နေရဒီမလေးဆရာနောက်ကြတယ်ကွာနောက်ကြတယ်မင်းဟာနောက်ကြတယ်မပြောနဲ့လေဆရာခုနကလူစားကောင်းကြီးကိုပန်းဟိုးဟဲ့အေးဟာမလေးဟဲ့ဟောဆရာဆရာမလို့ပါလားမလို့ပါလားဆရာရေကြောက်ပါလေဒီမှာလေးဝယ်ပြီလားကျင့်နေတယ်ဒီလေအတွင်ရအရန်ကောင်းတာပဲနော်ဟောမလို့ပါနဲ့ဆရာရေကြောက်ပါလေဆရာအတွင်ရဒီတအားများပြီဆရာရေနည်းနည်းရှော့လိုက်ပါဦးဟေးဟာအဲ့တော့သူ့ရှေ့မှာပြမယ်သူ့ရှေ့မှာပြမယ်ဟေးဟေးဘာဖြစ်တာလဲဟေးဟေးမင်းဟေးဟုတ်ပါပြီ။ဒီကကျူရလေ။ဒေါ်လုံးဘာလဲ။ဒေါ်မ။ဒီကကျူရလေ။ဒီကကျူရလေ။ဘာမှလည်းမဖြစ်ဘူး။ဘာလဲ။ဟာအစုသွားမလို့။စင်တူလေးဝင်မလာဘူး။ဘာမှလည်းငါဖမဲ့။ခမိန်ငါဘာလို့ရမှာလဲ။ကြီးကျော်ငါပြည့်ရနော်။ငါခမိန်ကိုယူပြီးထဲရလဲမှာ။ထဲရတော့တော့ရူတာ။ငါပြည့်ရချင်းရဖမဲ့။ပြည့်ပြီလေ။ပြည့်ပြီလေ။မဟုတ်ဘူး။နေ့ခမိန်ကိုငါဘယ်မှာပေါင်းတော့ရမှာလဲ။ဟမ်။ဟဲ့။ဘာတော်ပြီ။ဟာ။မပါလေ။ဟမ်။အဲ့ဗျာတကယ်ကြမ်းဒါလူစိုးကောင်လူစိုးကောင်ပေါ့လူစိုးကောင်ဝေးရောထက်စင်ကခေါင်းစုပ်လောက်လာတယ်ဟဲ့ဟဲ့ဟုတ်တယ်ငါထက်စင်ဒါထက်စင်မဟုတ်ဒါထက်စင်မဟုတ်လူစိုးကောင်အဆွတ်အဆွတ်ဟာလူစိုးကောင်လည်းအဆွတ်လေဒီညခမေကိုခေါ်ပြခေါင်းစုပ်လို့ဆိုဆိုရပစ်ပြမပေါ့တော့မပေါ့တော့ငါတန်ငေါ့တာငေါ့တာလူစိုးတန်ငေါ့တာငေါ့တော့တက်တက်တက်လာနေတယ်ဗျခင်ဗျားမလဲတော့တနေ့တနေ့ဒီစာအုပ်တွေဖတ်လိုက်စေးတွေဖော်လိုက်လည်းမပြေဘူးလားဗျ။ဟာတော့ကရကျွန်တော်တို့တွေလေ့လာကြတယ်အများကြီးပဲအချိန်ကိုမလောက်ဘူးဖြစ်နေတယ်ဗျ။တချို့တလေညဗျာရွာရိုးကိုပေါ့ရှောက်ပြီးသွားရင်လိုက်တာအချိန်ကိုဖြုံးနေတာကျွန်တော်အယံ့အောင်ဟောတာ။ဟာခင်ဗျားစောင်းမပြောရတော့။ဟာစောင်းပြောတာမဟုတ်ပါဘူး။အမှန်တရားဆိုတာလက်ခံဖို့ imminent ခင်းနေတယ်ဗျ။အမှန်တရားကိုချစ်ပြီးအမှန်တရားကိုလက်ခံရတဲ့လူဟာတဲ့။တော့ကရမှာအထွတ်ထရောက်ပြီးတဲ့ဘုရားရှင်ဟောဘူးရဲ့။ဘာလို့ပြောနေမှလည်းမသိဘူးဗျာ။ခင်ဗျားနဲ့ကျွန်တော်နဲ့အပေါက်လောက်ကိုတက်မှာမဟုတ်ဘူး။ဟုတ်တယ်အဲ့တော့အမှန်ပဲဘာလို့ဆိုတော့ခင်ဗျားယောက်ချဖြစ်နေပြောရမလားခင်ဗျားဟောမဟုတ်ပါဘူးခင်ဗျားကျွန်တော်ဟိုအသွင်သလားမတူဘူးလို့ဟိုကျွန်တော်ကဟိုတမျိုးခင်ဗျားတမျိုးလိုင်းကြီးမတူဘူးလို့ဆိုတာဒီမှာကျွန်တော်ကကျွန်တော်မိန်းကလေးဆိုတော့ကျွန်တော်သိတယ်ဗျဒါပေမဲ့ကျွန်တော်ကတကြီးသမီးအဲ့တော့ရက်ရွာအကျိုးကျွန်တော်ကကြောက်ကြရရနဲ့တဲပိုးနေတာဗျဟုတ်တော့ကျွန်တော်အခုလိုမျိုးရွာရိုးကိုပေါက်ရှောက်သွားနေဆိုတော့သွားကျွန်တော်သွားနိုင်မဟုတ်ဘူးနော်ဘာကိစ္စသွားလဲတနည်းကြောက်လို့ရှိရင်ကျွန်တော်အဖေတကြီးကအသက်ကြီးသွားလို့ရှင်ကျွန်တော်ပဲအဖေတောင်ကိုဆက်ပြီးတော့ထမ်းဆောင်ရမှာလေဗျာဟုတ်ပါဗျာအခုလိုသွားနေလေရောရိုးကိုပေါက်ရှောက်သွားတာမဟုတ်ဘူးဘောလုံးသွားကြတယ်လေဒါပေါ့ခင်ဗျားနော်ခင်ဗျားဒီမှာရှောက်သွားနေတာမဟုတ်ဘူးဘောလုံးကန်နေတာမဟုတ်ဘူးဒီရက်ရွာထဲမှာဘသူတွေဘာဖြစ်နေဆိုလေလာစုံစမ်းနေတာဗျာဟောအဲ့လိုလားအခုဆိုကြည့်ဒီရွာမှာလေသူရဲကောင်းလူစွမ်းကောင်းဆိုပေါ်နေပြီဗျာဘသူလဲဟောဗျာမသိဘူးဟာခင်ဗျားตีมาตีล่ะเฮ้ลูกส่งงานเนี่ยเหรอเนี่ยบะตัวเฉชๆตีมามะม่าตีพี่ญีมาดิมะม่าตีพี่มะม่าตีพี่ญีมาลูกเปียวบ่เมยนี่ล่ะฮะมะม่าตีพี่บะตัวแลเปียวลูกซ้างก้องเลยลูกซ้างก้องเลยเอ้ามะม่าตีพี่ลูกบะตัวแลลูกอ๋อญีมาเลยบะตัวมาเลยนี่โอ้ใจนี่แหละลูกบ่จนโอ้ใจแน่ลูกอ้ามะม่าล่ะเปียจนโอ้ใจนะตะยัวลงแม้ซออะหมายี้เว้ยอุซามะม่าล่ะบะตัวแลมองแป้นมองแป้นมองแป้นเอ้ยลิဟာအမရဲ့ဒီလောက်ယူတူတူပေါ်တော့တယ်လို့ကသူရဲကောင်ဖြစ်နိုင်မလားဗျာအောက်မလေးသူရဲကောင်အစ်ဟင်းငါမျက်စိနဲ့တိုက်ပြင်းတာအောက်မလေးကြီးတယ်သူကရရနဲ့ချနေရလေမင်းညင်အောင်မြင်သေးတယ်ညီမယုံမေးကြည့်ကြည့်မဟုတ်တာဗျာတကယ်သူရဲကောင်အစ်ကကိုချက်ကြီးဗျာဟုတ်လားဟုတ်တယ်ဗျာကိုကိုချက်ကြီးကလေသူတို့ပဲတွေကိုသူရဲကောင်တွေကြောင့်ရှင်းပြနေရတာကြောင့်တကယ်လေးစားစရာပဲဗျာဟာဒိမ့်မယ်မရှိတာဒီမှာချက်ကြီးလို့ငပေါ်လဲဘလုံးမှမဖြစ်နိုင်ဘူးချက်ကြီးလည်းမဖြစ်နိုင်ဘူးမောင်ပန်းလည်းမဖြစ်နိုင်ဘူးเนี่ยก็ลงมาဖြစ်နိုင်ဘူးဒီနေ့တော့ဆောင်းရမယ်နော်သူရေကောင်းနှစ်ယောက်ရန်နောက်လိုက်ကြိုက်တော့ပါဗျာဘာလို့ချက်ပေါ်နေမှာလဲသိဘူးကောင်းစမှာတနာတော့ဒီဟုတ်ရရန်နာတင်တဲ့သူရေကောင်းဘယ်လိုပုံစံလဲညာကျွန်တော်လိုပုံစံအမလေးဝေးသေးဟိုတော့ဝေးသွားတယ်ဒီမှာဟဲ့လူခင်ဗ
များလို့မျိုးလေကုတ်ချောင်းချောင်းနဲ့အစာချဘိုးအိမ်တွင်ပုံပြီးတော့လေတစ်ချေလို့တခါလေဆေးတွေပေါ်နေတဲ့ကုတ်ချောင်းချောင်းဆရာမဖြစ်နိုင်ဘူးမဟုတ်လေညသူရောက်ဆိုတာဟိုလူတွေအသက်လိုက်ခဲ့တာလေကျွန်တော်လည်းဒီမှာဇီဝဒါနကျွန်တော်တက်တဲ့ဆေးပညာနဲ့သရဝရအသက်လိုက်ခဲ့တာလေမတူးလားလုံးဝမဖြစ်နိုင်ဘူးတော်စားပါဗျာခင်ဗျာကဲဘာဘာကိစ္စလဲတရားကောင်းကြောင်းနားထောင်မလို့လားပြောမလို့လားဘာကိစ္စမဟုတ်ပါဘူးကျွန်တော်အမေနေမကောင်းလို့ဆေးဆရာကိုလာပစ်တာပါတွေ့လားတွေ့လားအခုပဲဒီရွာလေးကလာပေးနေပြီဒီဝိဒဒနာသူများတက်သွားခဲ့တော့အေးလေခဏလေးဟုတ်ကဲ့ဆေးရည်သွားကြည့်လိုက်ဟုတ်ကဲ့ဒီဆေးစီတော်လိုက်ဆေးကလောကမှာအမှန်တရားတစ်ခုကိုဆုံးရှုံးခဲ့ပြီးမှငွေတွေအများကြီးရမယ်ဆိုရင်ဒီမှာအဲ့ဒီငွေတွေကိုလိုချင်ဘူးဒီမှာလိုချင်တာဒီမှာအတွက်စစ်မှန်တဲ့အမှန်တရားတစ်ခုကျွန်တော်ရှိမှမင်းကလေးတယောက်အဲ့တော့ဒီအင်အားသုံးပြီးနှိမ့်ဆက်ပြန်။ညာဆင်မပြေဘူး။မာ KTV ကမိမ့်မရလား။တန်မှုမရှိရင်မိမ့်မ။ကျမဖိုက်ထဲမှာရှင်းနေရတဲ့ကုံဝင်ရှိနေပြီ။ကျမစစ်စစ်ပြီးသွားပြီ။အေးစစ်စစ်တန်မှာငါ့နာမည်ပါလို့လား။ဒီလိုဆက်ဆုပ်ရရှာစရာကောင်းတဲ့အချိန်တွေရောငါဘယ်လောက်ထိပေးဆက်နေရအောင်မလဲ။ငါ့လိုအပိကန်ရက်ရောလို့လား။မင်းရဲ့လက်ပါတယ်နဲ့ဆုတ်ပြတ်သက်သွားမယ်။အမဆိတ်ဆွဲလာမှုမျိုးမဟုတ်ပဲကျူးလွန်ခဲ့တဲ့အမောက်တောင်းပန်မှုစူးစမ်းရင်းနဲ့စိတ်ဖောက်ပြန်သွားတာဆိုရောဖျားဖျားဝေးဟောဟောဟယ်လိုယူဇနာအကိုမောင်ကြောင့်တပူးကိုထွက်ခဲ့တယ်မင်းရလေကွာတခါတည်းယူခဲ့တာမဟုတ်ဘူးဟိုယူဖို့နေတာသာဆရာကြီးရဲ့ဟိုအသက်နဲ့ခန္ဓာကိုယ်ဦးစားမကွဲရုံပဲရှိတယ်ကွာဟုတ်တယ်ဆရာကြီးဝိယုံနဲ့နဲ့ကောင်ဘယ်လိုမှမနိုင်ဘူးမင်းတို့ဝိယုံနဲ့နဲ့တွေ့ခဲ့ပြန်ပြီဟုတ်ပါတယ်ဆရာကြီးကျွန်တော်လည်းဒီစိတ်စူးစမ်းပြီးတိုက်ခိုက်ခဲ့ပါတယ်ဒါပေမဲ့ဒီကောင်ခမ်းမဲ့ဆဲဆဲမှာတပူးကိုထုတ်ဆောင်ပြီးအနိုင်ယူသွားပါတယ်ဆရာကြီးငါလိုချင်တဲ့တပူးကဝိယုံနဲ့စီရောက်နေတာ။ရမောင်ကြောင့်မင်းတို့အဲ့ဒီရွာကိုသွားဝိယုံနဲ့ကဘသူလဲဆိုတာမရကြအောင်စုံစမ်းခဲ့။မတိမချင်းပြမလာနဲ့တော့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကြီးသွားဟုတ်ကဲ့ပါเฮ้ยอันนี่คุยไปแล้วดอกกูไม่มูล่ะไม่มีมูเสียป่าววินจิ๋งชาจีไล่เฮ้ยอันนี่ย่าอกาวจี้ไปတော့အချိန်မစည်းတဲ့တရွာကိုတွေ့ဘူးလားမတွေ့ဘူးဆက်မတွေ့ဘူးဟာမင်းတို့နဲတယ်ป่าววินจิ๋งอ่ะလေ့လာတာနဲတယ်ဒီမှာအဲ့အကောင်ကြီးပြီးတော့အချိန်မစည်းတဲ့កောင်อ่ะအချိန်မစည်းုံနေပို့ဒါလည်းမရှိဘူးခေါင်းမရှိဘူးဟုတ်တယ်เสียအကောင်ကြီးတာအလကားပဲဒါပေါ့ဒီကိုပေါ်စားပလိုက်ဖို့ပဲကောင်းဟုတ်တယ်ကျွန်တော်ဖတ်ဘူးတဲ့အင်္ဂဝိဇ္ဇာထဲမှာဆိုရင်တော်လိုက်စမ်းအကောင်သေးသေးအရက်ပူပူနှာခေါင်းကြီးကြီးနဲ့တရဝါဟာလူစွမ်းကောင်းနဲ့ဆရာရဲ့အဲ့ဒါကြတော့တောင်းသွားကြရရကြားရနော်သိတယ်နော်ငါရင်ကြီးတယ်ကွာငါရင်ကြီးတယ်ကွာအဲ့ဒါလေမမြင်ဘူးတော့ဖုတ်ကိုမြောင်းချင်နေတဲ့လူတန်းစားတွေအောက်တန်းစားလူတန်းစားတွေဟဲ့ဆရာအောက်တန်းစားတွေငါဆရာလာပြီးမစော်ကားနဲ့အဖေပြောနော်တည်သွားရင်တော့ခေါမဆက်မဲ့လူကများဟဲ့အမောမင်းငါဆရာဘာမှဆောက်ကတဲ့အကြောင်းမရှိမင်းလည်းငါဆရာလာပြီးတော့နှခေါင်းလာပြီးမထိခိုက်နဲ့လေငါဆရာရောက်ကလည်းမင်းတို့မထိခိုက်နဲ့ဟဲ့ကလေးဟဲ့ဒီတီရွာလုံးမှာဒီလိုနှခေါင်းမျိုးရှိသလား
ဟာဟဲ့ဟုတ်တယ်ကြံပြောလုံးမှာဒီလိုနှာခေါင်းမျိုးမရှိသလိုတရွာလုံးမှာဒီလိုနှာခေါင်းရလို့အရာမောင်မျိုးရှိသလားဟဲ့ဒီမှာဒါနင်းနေရရနှာခေါင်းမဟုတ်ဘူးဘယ်လိုနှာခေါင်းမဟာနှာခေါင်းမဟာနှာခေါင်းတဲ့ဟဲ့ဒါပဲမဟာနှာခေါင်းနဲ့ချေရန်ချောင်းတာရွှေမင်းမင်းလားမဟာအရက်နဲ့မသားစက်ခင်မှာမင်းဟုတ်ဟဲ့မသားစက်ဘယ်စက်ပိုင်ချာစမ်း နောက်ဆွဲပြီးတော့ဖနှောင်းနဲ့ပေါက်လိုက်လို့ထမင်းတင်းနဲ့မစားနိုင်ဘူးညောတော့ဟုတ်ပါအောင်ပါအောင်ပါဒီမှာဒီတရွာလုံးမှာရှာရှာပါပါတော့လူစောင်းကငါ့ကွာငါတို့ဆရာငါတို့ဆရာငါတို့ဆရာလေမဟုတ်ဘူးကွာငါတို့ဆရာကတို့ရွာကိုလာတိုက်တဲ့ဓမြတွေကိုပြန်လဲကိုးကန်နဲ့မျက်နှာဖုံးချင်းသူ့ခွဲတော့ကွာငါတို့ဆရာတို့ကွာအဲ့ဒါဘာလို့မပြောနဲ့ อารุเสียแล้วเพ่นมันเลยเว้ยเพ่นน่ะพ้องเลยเว้ยลูกซ้อก็ลูกซ้อก็ออกป่ะฮะลูกซ้อก็ลูกซ้อก็ออกป่ะฮะให้ยอมมาลูกซ้อก็ก็เกี่ยวเว้ยสิงาเลยเหรอก็แล้วเกี่ยวเว้ยเฮ้ยโหดีอ่ะโหดีเฉยสงแล้วเพิ่น ขะเนี่ยเลยจุตุยว่ามะนาเนรอกว่าเว้ยเกซอกอนโหลเลยไอ้เนี่ยไม่ว่าเลยก้วยรอมาอ่ะอ่าเนี่ยป๊อกแก่เลยชอบเยอะนี่นะอะคูโหลยวามันตะจี้ไม่ใช่เฉยจุตุมาบูบิตองไม่ใช่ขะเนี่ยอะคูยวามันตะจี้ไม่ใช่มาเว้ยตะเนี่ยได้มึงเจรนะเจ๋งตองใช่หุ่ดเลยอ่ะอะเย็นโนสจุตุยวานาโหตะเนี่ยตะค้ามะล่ะบูเนาะด่าตะตะแม่จุตุตวยโดซั้นเลยขึ้นนี่ดีอ่ะหุ่ดเลยอ่ะ คู่รถยัวมาอวนถั่วสุโลดูซิงอ่ะกูเสียดอกบ่ชื่อล่ะจุ๊ดเลยอะห่าโหสิ้นซ้อนนี่จุ๊ดดีลูกก็ตึกบ่ทันเอาเปียตุยอ่ะรอคัดตาเลยอ่ะตาราราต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 าราเนี่ยตังอะไรเนี่ยเปียบอลลงกระซ้าอีเปียนน่ะบ่เปียเปียนน่ะแหละกัวดีลูกดีกว่าจริงๆทีนี้ก็คลีลูกนี่ลงเลยเหรอฮะ ကျွန်တော်မလုပ်နေလို့လဲဗျခင်ဗျားတွေလိုခလေးလိုတွေမလုပ်နိုင်တော့ဘူးခင်ဗျားတေးကြဖီးလင်းပြင်ဆင်ပြီးတော့အလှဆင်လိုက်မယ်ဆိုရန်ချော်အရမ်းလာတယ်ရန်ချစ်စရာကောင်းနေနေပြီးတော့ဖြစ်သွားပါခင်ဗျားလည်းဗျာဒါလည်းပြောနေမှာလည်းမသိဘူးလဲနာကြုတ်ကြည့်လို့လည်းရည်ရည်ဒီမှာနေမယ်ဆရာကြီးဆရာပညာသင်တယ်ရေရနာဆရာချစ်လို့ရအောင်ကြိုးစားမယ်ရေရနာကိုတစ်ထိပ်ပြင်ပါခင်ဗျားခင်ဗျားခင်
ဒီစားစကားနဲ့အစင်းတဲ့စကားကိုနားကိုပြောတယ်။ရနာရနာလို့အဆိုးလေးကအရန်ချစ်ပြီးတော့ဟိုရနာကိုရလို့ရှိရင်လေကိုတကယ်ကိုလက်ထပ်ယူပါ။ခင်ဗျလုံနေပြီနော်။ခင်ဗျလုံနေပြီနော်။ကျွန်တော်ရင်မော်တက်ပြီခင်ဗျကျွန်တော်ဒီစားစကားပြောလာဗျာ။ခင်ဗျကတော့မရဲရဲလို့ခင်ဗျခဲနော်။ခဲနော်။ကျွန်တော်တော့လုံးကဘလို့ပါဘလို့ပါရနာကိုရနာစီကချစ်ကိုရောက်ကြိုးစားဝင်လာရနာစီကချစ်တယ်လို့ပြောတယ်ပတ်မချစ်ဘူးလေအမေတော့အမကောင်းလားဘယ်လာမလို့ဟမ်ရနာကိုကြုတ်ချေးဆိုတာလေအောင်ပါအဲ့တယ်အဲ့တယ်လို့နေမှာပေါ့ဗျအဲ့တယ်မှာလည်းချစ်တဲ့နှလုံးသားရှိတယ်ဘာဖြစ်လဲဘာဖြစ်ရမှာလဲရနာကကြုတ်ဆရာရဲ့တူလေးလေအဲ့ခဏလေးပါဟမ်ရနာကျုပ်တသက်လို့မကူရလို့ဥလာတဲ့ပန်းလေး။ဟောအဲ့လိုလား။ဒါဆိုခင်ဗျားနဲ့ကျွန်တော်နဲ့အကြံတူနေပြီ။ကြံပြီပေါ့။ဟုတ်တယ်။ခုကျန်စားခင်ဗျားနဲ့ကျွန်တော်ရံလို့ဖြစ်သွားတယ်။ကဲ။ခင်ဗျားကျုပ်ဘာလို့ရှင်ပြော။သိပညာရေးရှင်ပြ။ရှင်။အားကျုပ်အစင်မကူရတာဗျာ။ဒီလိုဗျာ။လဲရုံရှင်ရှင်။လဲရုံရှင်ရှင်။ဟေး။စိတ်လိုက်လေစိတ်လိုက်။ရနာကျွမ်းလေယုံရှင်ပဲတဲ့။ကဲကျုပ်ရှင်ပဲဗျာ။နိုင်။ဒါကျုပ်ကျွန်တော်ရှင်ပြရမယ်။ခင်ဗျားကတော့ကြီးစရာပြောတာပဲ။ခင်ဗျားလို့ပြောစီပြောညာအိမ်မေးမဖြစ်မရှိရတူပါဗျာ။ကျွန်တော်အဖေရဲ့တကက်ကိုလက်ယုံတပက်ကိုသီဟောင်းဗျာ။နိုင်အောင်တိုက်ခိုက်မလို့။ဟောက်ပါလေပြောပါဗျာ။ပြောမြောက်လေပြောလို့ပြောလို့။ဆန္ဒအကြီးကောင်။ဆန္ဒပြေနိုင်မှာမရှိဘူး။ဘိုးဘွားကဒူးကျွန်တော်တန်းဆုပ်လို့ရတယ်။ดูอ่ะกันพี่ไม่ใช่เหรอပြောလိုက်လို့ရှင်တော့အမြင့်ဆုံးရွေးမိုးဘွားဒူးဝင်ကျွန်တော်ဆွဲပြောလိုက်ပြီကြီးရတယ်ကဲရှင်သမားရှင်ရှင်သွားရှင်ပဲရှင်ပဲရှင်နိုင်ကျွန်တော်ဖြေပြောမလေးခင်များတော့ခင်များတော့သွားရှင်တယ်လို့ပြောပြောမယ်သွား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 ရှင်သွားနေပါလေနေပါလေနိုင်ပါပါကဲထွက်လိုက်ခင်များထွက်လိုက်
ยัวเรียลูเรียเสี่ยกูบาเปียวนี่เด้ซื่อล่ะเสี่ยติล่ะบ่ติวจนเราไม่ติวบ่ติวไม่เปียวมานี่เด้จนเราไม่ติบ้านดิบ่มล่ะเสี่ยเอ้จนเราลูเลยเว้ยบาเปียวลูเลยเด้ยัวเรียลูเรียเสี่ยกูลูซวนกองนี้โหลทิงกงยะบีเสี่ยเอ้อล่ะเว้ยปิญญาตวายะดัดแต่บาฮะเสี่ยชิบ้านนี่ฮะล่ะเสี่ยบ่รู้ชิบ้านมานะกาเสี่ยบ่ดัดแต่นี่ซุเสี่ยดัดแต่ไม่ตับกูทีเลยมันบ้านกูกว่า ใช่ไหมสบู่ที่บ้านเลยอะตอนจุ๊บออกมาจะไม่ทนเนี่ยอเมียไปตัวหนึ่งก็หาตู้เย็นกองยี่เพชรออกมาตู้เย็นกองยี่เสียสองแก้วเฮ้ยเดี๋ยวเดี๋ยวเร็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 ว
ดีว่าไม่ห่มบ่ยะอ๋อจุโหโหโหบ่ยะบ่ยะครับเออนะใต้ไข่วาตนาปาได้ทีนี้กว่าอ๋อวาตนาปาวาตนาปาวาตนาโอ้เสียไปแล้วนี่เราขึ้นเราจิลุยามาครับขึ้นเราหมูตะเกงกงถ่ายมิจะใส่ๆจิวาตนาปาทําเมจ้วยพี่ไอ้ปัญญาตื่นไปมั้ยอ๋อตะโบก็ไม่รู้ เมนออสุยัวเด้อกะลั้นกะซันลุ้ดแต่กองอกงคุกอฉินเนี่ยมากองเนี่ยตัวเราไม่ชุบละจนตัวตุ้ยอยู่นี่เนี่ยยอกจ้านี่แท้มาเหรอดิตัดติเปียงท่องๆม้องๆเนี่ยตู่เย้กองเนี่ยลักษณะหนีเด้เปียดิบ้ามาตัวเย้กองปอเลยลุจา อะไรน้องนี่ล่ะอะไรเว้ยยัวนี่ชอบซะโหโหจ่อเลยตู้เย้กองว่ะอะไรเปล่าห้องเย็นจ่อเลยปุ๊บเย็นปอเลยเอาปอกกองนี้ไม่เอาดิไม่เอาดิให้แข็งโหชะเลยมันจะได้มั้ยจะได้มั้ยไม่จริงมันเนี่ยด่าเนี่ยอยู่มันจริงแต่มาเนี่ยกูก็ยังด่าไม่ลงมาเลยกูดิบาชูโดจองลงล่ะเป็นน่ะตะบู้บ่มาเลยตะบู้เว้ยนะตะบู้น่ะไม่สิกูน่ะบู้น่ะไม่สิกูน่ะบู้เว้ยสิบาเลยเฮ้ยเปียวเฮ้ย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 
ไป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 ไ
ဘာမှလည်းတဘူးဟမ်ဆရာတဘူးမှာတဘူးဘာတဘူးမသိတော့ပါဘူးကဘူးမတိပဲနဲ့ကမင်းတို့ကမလုပ်ဘူးဟမ်ဘာမှလည်းမင်းတရေကောင်းတရေကောင်းမှာပါလေသူရောက်တော့တော့ဟမ်ဘူးမို့ဒီကြည့်လို့ပါလားဒီဘာတွေကကောင်းမှလေးတွေရတယ်သူရောက်ကောင်းဆိုရင်စိတ်ဝင်စားလို့မိမရတော့ရညာသူရောက်ကောင်းပြောင်းဆောင်တယ်အယောင်ဆောင်နေတရေကောင်းသူရောက်စရာတင်တော့တင်တော့လိုက်ကြပြီဆရာနာဆရာတော်တာနှစ်ပတ်လောက်ကြာမှပြောပြီးတော့ခုဆိုတလားလုံးရှိဘူးနော်ဟုတ်တယ်တော်တော်ကြာနေပြီဘာဖြစ်လို့ပြန်မလာလဲမသိဘူးเนาะဖေရလာမယ်နာမယ်နာဟောဆရာလေးကိုဆရာမရှိလားမသိဘူးဟောဆင်ဘာလုပ်မလို့ဟောကျွန်တော်ညီလေးဝင်သွားနေလို့အဲဆရာလေးဆရာဆေးတောင်းနေလို့ဟာမရှိဘူးပြောပြထားလိုက်မယ်လေအပြင်ခဏသွားတယ်တော်တော်အချိန်လေးစွန့်လာမှာကဲဆိုလို့ဆရာခဏဆောက်ဟောဟာဒီနာဆေးတွေကကုတက်နေပြီစေကုတက်လို့တော့ဘယ်ဟုတ်ပါမလဲဒါပေမဲ့ဘာခင်းရလဲသူ့ဆေးတွေကလည်းပလင်းမှာကုန်ကတ်ထားတာခေါင်းကရင်တောက်တာဖျားနာရင်တောက်တာဘာအဲ့ဒါနဲ့ဖတ်ပြီးလိုကအောင်မြေกว่าအောင်မြေအောင်မြေကြီးပဲနင်းနေလို့မပြီးဘူးလေဆရာရယ်တနေ့တနေ့ရွာပြင်ထွက်ပြီးဟန်ကြီးပြနေရတာနဲ့ပဲအသက်တေရကြီးလာပြီဆရာရယ်ရွာထဲဝင်ပြီးတော့လဲလူစွမ်းကောင်းမှန်းသိအောင်ဟန်ကြီးပြပါအိုးဟာမင်းရလဲกว่าဘလို့လို့ရွာထဲဝင်ပြငါဟန်ကြီးပြလို့ရမလို့ငါမှဘာမှမတတ်တော့စောင်းရွာထဲဝင်သွားလို့အခက်မတင်ခွေးလိုက်ဆိုရင်ပြေးနေရအောင်ပဲခွေးလိုက်ဆွဲတာပဲဆရာရဲ့ကိုရုပ်ကိုရင်နဲ့ပြန်ကြိုက်ပေါ့နေရွက်တစ်ဖက်တော့ပအောင်ကဲ့ပါဆရာဘာပြောတယ်ဟာမလုပ်ပါနဲ့ဆရာရဲ့ခွေးယူနဲ့ခွေးကောင်းကြိုက်လို့ရှိရင်ခွေးကောင်းနေရွက်အဖြတ်ခံနေရပါဦးဟုတ်တယ်ငါတရွက်ပါသွားနိုင်တယ်လို့ပြောတာ तू ဟာဘာမင်းငါခွေးယူလို့ပြောတာလားအော်မဟုတ်ပါမဟုတ်ဆရာဒါပေမဲ့ရွာမှာရှိတဲ့လူတွေကဆရာကိုလူစွမ်းကောင်းလို့ထင်ကုန်ကြပြီဆရာရဲ့မထင်ပါဘူးကွာမထင်ဘာလို့ဘာမထင်တာထင်တယ်ဆရာရဲ့အဲ့လိုလူစွမ်းပါအေးဒါပေမဲ့ဆရာရဲ့ဟိုချက်ကြီးဆိုတဲ့ကောင်ကလေตุ๊กโกตุลูกซวนกองโลจ้วจ่องเลยด่าเสียกูยัวหลูเนี่ยลูซวนกอง2รอบสู้ด้วยดุยาผิดนี่จ้ะถูกเด้ดุยาผิดกုံจ้ะพี่เสียงั้นอะเราไม่จินแน่ตาว่ะอะเราไม่จินแน่ไอ้ฉัตรจี้สู้ด้วยกองชี้ปีมางาลูซวนกองผิดว่ะถูกเด้งาปูด้วยทินช่าละแม้ปูด้วยจ่อจ้าละเต็มมั่นน่ะบ่เสียเอ้ยเต็มมั่นน่ะบ่ฮะเสียโหมาฉัตรจี้โลอุสุละนี่พี่เสียเอ้ยโหมาน้าตะเป้ขันญีโลนี่บ่าวกว่าลามาดิลามาดิอะยายเว้ยเสียตะเป้นี่อะยายผิดล่ะเสียฉี่โหฮะด่าดิกูฟีเน่บ่ามาหมูอย่างตื้อด่าท้ายตีนญีโลงัดดีลาดาห่มแม่ห่มแม่เสียฉี่เลยบ่าวเสียลามาบ่างากูไทญีโหแม่เป้ฉัตรีสุดกว่าแกตะเป้เอ้ตะเป้เสียจริงล่ะလာကလူစောကဆိုလည်းညို့ပြတာလူစောကဆိုလည်းညို့ပြတာဟာအမေချက်ကြီးကမဆိုးဘူးကဟမ်လူတစ်နေပါခေါ်လာတယ်ဟိုတပည့်ယောက်ကရောင်တစောင်းကြီးရဲ့ရှင်းမှုမဖြစ်အေးတပည့်တွေလာခဲ့လာခဲ့လာခဲ့လူစောကတော့ဒီမှာစောင့်နေတယ်လာခဲ့တော့လေလာခဲ့ကဲလာလာလာခဲ့တာလာခဲ့တာပပဲ့တွေဟဲ့တော်ရည်ရာကြီးပါဘာသာလေးလူသားကဟုတ်တယ်လူသားကဒီနေ့တဝိုက်မှာလူတော်တော်မသိတဲ့လူရှိဟုတ်တယ်ခင်ဗျားတွေသခိုးတွေအားလုံးရှင်းပေးတာကျုပ်ဘယ်သူမှလက်မကင်ရဘူးဒီလားခေါင်းတွေပါဖြတ်ပေးချိန်တိုင်းမှာဖြတ်ပေးတယ်လူတော်တော်ဓာတ်တိုင်းတင်မလားလှန်တိုင်းတင်မလားလက်တိုင်းတင်မလားကြိုက်တာလာခဲ့ဟဲ့ပဲတမဲတွေသိတယ်ဟုတ်ပါတယ်ဒီတော်တော်ကကျွန်တော်တို့ဒီတော်တော်တုတ်တမဲဖြစ်သွားတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါတယ်ဒါမင်းစီရာဟုတ်ကဲ့ဒီတော်လူစွမ်းကောင်လူစွမ်းကောင်လူစွမ်းကောင်ညာပြရဝန်သားပါဟိုကျွန်တော်လေးလူစွမ်းကောင်ကြီးရဲ့မျက်နှာကိုကြည့်တာ
ลูกสวนก็ไม่น่ะสรว่าเอาจิจาโอเคอะตาอะตาเว้ยลูกสวนก็ไม่น่ะตู้เว้ยเดี๋ยวเราเลี้ยวจีนอยู่เปลี่ยนก้าวเนี่ยเนาะกะก้าวไม่เลยอ่ะกะก้าวไม่จ๋าเลยไม่จ๋าเลยไอ้ก้าวเฮ้ยจะพูดบ่มาเฮ้ยฮะมิงก็อยู่อ่ะเนี่ยอยู่อ่ะเนี่ยอ้าวไม่เลยเปล่าจําไม่ได้เนาะจําไม่ได้อุ่นได้พี่พามาจ้าเราตะบู้บ่มาเลยทีนี้ขยาสิเด้ดิทีนี้ขยาไปก่อนงาบอกดาชิ้นๆเลยด้านน่ะจ้องปูดาเด้ตะบู้บ่มาได้จําลงที่ดาดาเอามาไม่ใช่อยู่ไปก่อนเฮ้ยๆๆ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 
င်းဒါကဒါသမိသားကြီးခြုံရတာဓပူးမမလေးဘာလို့မသိဘူးလေအေးငါလိုချင်တဲ့ဓပူးကိုမင်းတို့ပေးရင်ပေးမပေးရင်မင်းတို့သုံးကောင်တော့တတ်မလို့လားမင်းတို့သွားပြီမိရှုပ်ဒီဒါခင်ဗျားဘယ်ရရတာဒီဒါကိုခင်ဗျားဘယ်ရရတာလဲဆိုတော့ပြောအာကျုပ်เสียရတာခင်ဗျမလိုက်ပါနဲ့ဟုတ်တယ်ဒီကကျွန်တော်အဖြစ်တာဗျဟုတ်ပါတယ်ကျုပ်ရှင်းပြညလျော်ပါကျန်စီနဲ့ရောက်လာပြီးတော့ဒီသားကငါးလက်လို့ဘယ်လိုရောက်ဆရာကြီးကိုဆရာပြောကျုပ်ရှင်းပြခဏလေးထိုင်ရအောင်ခဏလေးထိုင်ရအောင်ဒီလိုကြည့်လိုက်ဒါကတချောင်းလို့ထင်ရမယ်တကယ်တော့ဒီဒါကနှချောင်းဗျဒါနှချောင်းဟောလို့ပြူရတယ်ဒီဒီရဲ့မူလပိုင်ဆရာဥဒိပါဥဒိပါဆိုတဲ့ဒီပါထေလို့ကနန်းနဲ့တပူတယောက်ကိုကျိုးတို့နိုင်ငံသူ့ကျုံကရောက်တဲ့ဒီရဲ့တပည့်တွေနဲ့လည်းနဲ့ရလူရစုပြီးတော့လက်ချက်ကိုတွန်းလာတယ်တန်မှုတယောက်ပါဗျာအချင်းတွေအကြောင်းကြောင့်လည်းနဲ့ချင်းလူရရင်မများလို့အေးနေရတဲ့အချိန်ကြတော့တပည့်တွေကလည်းသူရသူရပြန်မယ်ပေါ့ဗျာအဲ့ဒီအချိန်ဥဒိပ္ပသူပိုင်တဲ့ယန္တာတွေအားလုံးတနေရာမှာပြုတ်ဝဆာပြုတ်ပြီးတော့သူတပည့်တွေဖြစ်တဲ့ဥဆက်ကလည်းဥဒိပ္ပကขอพี่တော့ဒီဓာတ်နှစ်ချောင်းကိုပြုတ်ဝဲမြေထည့်ပြီးပေးခဲ့လွတ်လပ်ရတဲ့အချိန်ညရင်သူပိုင်တဲ့ယန္တာတွေကိုထုခွဲရောင်းချပြီးတော့အမျိုးဘာသာသာသနာအတွက်အသုံးချနိုင်အောင်ဆိုရွေးချယ်တဲ့သူတစ်ပည့်တွေကိုပေးခဲ့တာပဲဒီเจ้าနေမဖေကကျွန်တော်ဘာမှလည်းမပြောပြရဘူးဒီเจ้าနေကိုသူတို့ကအင်မတန်လှုပ်ဝဲခဲ့တာကျုပ်တော့ဒီလာကနေမှသိရတာဒါဆိုအဲ့ဒီဓာတ်နဲ့ချောင်းကဒီမျိုးစီဘယ်လိုရောက်လဲပြီးတော့ကျုပ်ဆရာရဲ့အခုကကျုပ်ရှင်းပြပါမယ်ဗျာအားလားမောင်စီရဲ့ဆရာကျွန်တော်ခေါ်ရသလိုလားအေးကွာမင်းကငါမိတ်ဆက်ပေးစရာလည်းရှိတာဝန်လည်းတခုပေးစရာရှိအူဆက်ကားတချိန်ကဆရာတို့နေချိတ်ကိုလက်တွဲပြီးအတူတက်ပွဲဝင်နေကြတယ်ဆရာတို့တပည့်သွေးတော်ညီကိုတွေပေါ့ကဲဦးဆက်ဦးဆက်ကဒါကျွန်တော်တပည့်လုံစီရအခုသွားမဲ့ခရီးစဉ်မှာကျွန်တော်ကိုစားကျွန်တော်ရဲ့တာဝန်တွေကျွန်တော်တပည့်ကအကုန်လုံးဆောင်ရွက်ပေးပါမယ်ခင်ဗျားတို့ကအားကိုးပြီးလာခဲ့တာခင်ဗျားမလိုက်နိုင်ဘူးပေါ့ဟုတ်လားကျွန်တော်ကတော့တော့ကြီးကိုစိတ်ကုံသွားပြီ။အခုတရားမှာပဲမွေလေရောပြီးတော့အဋ္ဌံဝင်နေ။အဲ့တော့ကျွန်တော်မလိုက်နိုင်တော့။ကျွန်တော်ကိုသာကျွန်တော်တပည့်ကိုပဲကျွန်တော်ထည့်ပေးလိုက်။အဲ့ဒီအတွက်ဘာမှစိတ်မပူနဲ့။ကျွန်တော်တပည့်ကိုကျွန်တော်တိုင်းပညာအပြင်တရားသဘောတွေလူကျင့်ဝတ်တွေအကုန်လုံးသင်ပေးထားပြီလား။မောင်စီကကျွန်တော်တပည့်တွေအားလုံးနဲ့မှာတိုင်းပညာအထက်မြတ်ဆုံးအထူးဆုံးဆုံး
ညာရင်ညာတို့အကောင်းဆုံးသစ္စာအရှိဆုံးမလို့ကျွန်တော်ကစားကျွန်တော်ထည့်ပြီးလိုက်တာပါဆရာကြီးဆိုင်ကျွန်တော်တောင်းပန်ပေးတဲ့ကိစ္စသိပြရတယ်မင်းကိုပေးမဲ့တောင်းရဟောဒီဓာတ်နဲ့ပတ်သက်ဒီဓာတ်ရဲ့ရာဇဝင်ကိုအေးအေးစိစိအသေးစိတ်ကမှမင်းကပြောပြโอเคหมอเสียตู่มันเนซอซอที่สะทั่วจ้ะโอ้สักกะหม่องได้เมียอ่ะคู่ละที่ไม้ตวินเน่นี่โดเว้ยล่ะกว่าเอ้ยแม่รู้บาลูจินุเลยစက်ကမင်းလက်ထဲကတပူထားလို့မင်းပြန်ဆရာဒိတ်ပတ်ရဲ့တော်လန်ရေးကိစ္စပြတ်သုံးသွားတာလေမင်းကြောင့်ပဲမှုန်လိုက်အဲ့ဟာမင်းအပေါ်လေးရှောက်ပြောမနေနဲ့အဲ့ဒီတပူကိုအေးဆေးထားခဲ့မင်းတို့ပြန်တော့ဟဲ့ဟာဒီတပူကိုလုံချင်လို့ရှိရင်ငါတို့တိမ်ပါရဲ့ပြောမထွက်ကျွန်တော်တကယ်မထင်ပါနဲ့ဗျာမရတာမရတာခင်ဗျာညော်ရဟိုက်လာဖြစ်လာတာလေရောနေပါလေမောင်ဝဲတဲ့ချက်ကြီးတော့ဖွင့်ရောမယ်ဗျာနှိမ့်ဆက်ခံနေကြတယ်ဘယ်သူလဲနှိမ့်ဆက်နေကြလဲဓမြလေးဓမြလေးဟိုဓမြကြီးကြောင်လုံးကြီးနေတာဟုတ်လားခင်ဗျာပြေးရလို့သေးတာလေသေးတာလေဟိုကျွန်တော်ထိခုတ်သွားနေပြေးခဲ့တာပြောကြလို့တစ်ဖက်ခံမစိုးယောကြောက်ဟဲ့လေခင်ဗျားတော့မတရားမလောက်နဲ့နော်မတရားမလောက်နဲ့အော်လူကြည့်တော့ခွဲပြစ်တဲ့ဒုံနေစားမှာနေရပါဘူးဘာတကြီးသမီးတကြီးသမီးအဲ့ဒါဆိုတော့ဘာလိုချင်တာကိုရရင်ဟောဒီကောင်ကြီးအပါဝင်เอ้มาหยับูสวยเนาะอ๋อมะลุละนี่โนยัวโอมีชูบุงาลุดิตั๋วเฮ้ยทําไมเอาหลุยเนตาดีดาหมดเฮ้กอมีเล่แท้ทางงางางๆไปดิเราตําโมจีเนตาโอลุยเนไปโดเป็ดขึ้นเลยคุณน่ะสั่นยูจีไล่ดิกูดิอ่ะกูอะไรมาขยาชิมาเพชThank you.
Yo, Lula Gawi. Lula Gawi. Jual ni masih sebab dia ada. Kau dia lusa ngau dia untuk simi gawi dia. Dia apa masih ngau? Aku tunggu lama. Hei, jual ayah lo. Jika dia kalau panjang bilang kerja boleh biasanya. Hukumlah. Jangan tu dia kalau mukawar dia, kau mahu dia jual lo, jangan kau hendak lekuni dia. ก็ดูคู่เว้ยยี่ว่าเปลี่ยนอะไรเนี่ยฮัลโหลยี่ว่าท่านเอากันเลยกูจะเอาอย่างที่พ่อจ้างนี่เดียวดีเลยมาต้องเนี่ยแต่ไม่รู้พามีรู้เลยโอ้นั่นไม่ก็นั่นไม่ยังไม่ทำสิเดียวอ่าไอ้เรื่องอะไรจะน้องมีอย่างนี้เดียวจะน้องเดียวได้กล่าวลงมาหูเดียวเดี๋ยวดูวิอาลูกจะน้องปั้นโมกุญิลูกดีเดียวบุพามีแล้วเฮ้ยเด็กกูเสียดีว่ามาเล่นเล่นเนี่ยตัวจี้อะไรกูจะย้อนตัวยุคข้ามไปสู่รุ่นสิบปีเมื่อตัวพ่อสิเดียวเฮ้ย
ူစိတ်ကြိုက်လို့လည်းရွေးချယ်ပါသေးဗျာဒါနဲ့ဟိုအထုပ်တွေပို့ရင်ဘယ်သွားမလို့ဩဒီရွာမှာကျွန်တော်တက်တဲ့စေပညာနဲ့ကောကျွန်တော်တက်တဲ့တိုင်းပညာနဲ့ကောကျွန်တော်ပံ့ပိုးကူညီခဲ့ပြီလေအဲ့တော့ကျွန်တော်ကိစ္စအားလုံးပြီးသွားပြီအဲ့ဒီတွေ့ဒီမှာတံမိုးဖြတ်လို့မြရတဲ့ရှီအောင်ရင်လာပြတဲ့ဒီသားကြီးကိုခင်ဗျားတို့လည်းပေးဖို့လည်းစုံလာရတယ်ဟိုတကြီးသမီးကရောလက်ခံရလားဗျာတကြီးသမီးကရောလက်ခံလားမခံလားမသိပါဘူးဗျာမနေ့ကတည်းကတွေ့ကိုတွေ့ဘူးဗျာအဲ့ခင်ဗျားတို့လည်းဒီသားကိုပေးပြီးသားလည်းကျုပ်ဒီကွာသွားတော့မလို့ဟာသူ့သူ့စိတ်ကိုမေးပါအောင်ဗျာဟုတ်ကျွန်တော်သဘောမတူကျွန်တော်သဘောမတူကျွန်မသဘောမတူလို့ပြောရမှာလေဟဲ့ဒီကမောင်ချစ်ရပဲသွားမလို့လေအဲ့ဒါအတန်ကားပါဘူးဗျာဒီကနေကဒီလိုဝင်လိုက်စားလို့ဟာမင်းကလေးစီတန်းပြီးအရန်ကိုလှောက်သွားတာဗျာကျွန်တော်ဒီပုံစံကကြိုက်တာဗျာခင်ဗျားလည်းဗျာရှင်လို့ပြောရတယ်မင်းကလေးခင်ဗျားလည်းအမအတင်းကိုခါလို့ဝင်ရတာဗျာဟာရှင်နေရတယ်ကျွန်တော်ကဒီလိုမျိုးမင်းကလေးဒါနဲ့သောသောကဘာလို့သဘောမတူဖြစ်နေလဲရှင်ဒီကနေ့ပတ်သက်ပြီးဒီကနေ့တောင်းတာဟုတ်တယ်အခုကျွန်တော်တို့ရဲ့ပြည်ကိုဆက်သွားမယ်။အော်အဲ့ဒါဆိုတာကအချိန်နိုင်သွားမှာပေါ့။မင်းတို့လေးတွေရှိတဲ့နေရာမှာယောက်ျားလေးတွေအဲ့ဒါပြောနေတာ။ချာချာနေပြီးပေါင်းရပါတော့လို့ပြောနေတယ်။မသိတော့ဘူး။ပေါင်းပါနဲ့ရှင်နေလို့ရပါလေ။ဟောနေလို့ရတဲ့ဒီတိတော့ရှိနေတာ။သမီးသားဒါမှမဟုတ်ရင်ဟာခင်ဗျားလည်းများ။အဲ့ရောက်ပြောမယ်ကိစ္စကလူတွေအများကြီးမပြောကြတာလားဗျာ။ခဏမကောင်းကြအောင်အကျွန်တော်ဆုံးတွေ့ဟုတ်ပြောနေကြလားကျွန်တော်ကမိတ်ပေါက်သွားပြီမင်းကလေးတို့နေပါဆုံးမအဲခဏလေးတော့ဒီမှာနေရနာကျွန်တော်ချင်တာကြားပြီရနာနေနဲ့ကျွန်တော်ရဲ့မျက်လုံးတွေကြည့်ပြီးတော့ရနာနဲ့ရင်းနှီးနေလို့ကျွန်တော်ထင်တယ်အဲ့တော့ရနာရဲ့ဟိုလူရင်းတူရှင်သူတို့တို့ပဲကျွန်တော်ပြောရမှာဗျာရနာကျွန်တော်ချစ်တယ်ဗျာချစ်တာချစ်ကျွန်တော်ရင်းသားစကားပြောတာနင်းနဲ့ခွာခွဲ့နေတယ်ပြောပါလားလူရင်းတူရှင်ပြောရလားလို့ဘာတော်ပါလိမ့်ဂျွာလာရလေကျွန်တော်ငင်းနေသွားပြောပါလားလို့ကျွန်တော်လည်းငင်းပြောမိလိုက်တာဗျာမှားသွားတယ်အမေရောက်တယ်ပေါ့ဝတ်ထားဆိုလို့ဝတ်ထားတာဟာဒီကနေရတဲ့ခရအမေလေရှင်ပြန်တော့မဆုံးဘူးပေါ့ဒီလိုဝတ်ထားတာဟိုကျွန်တော်ပြန်မဆုံးဘူးဟုတ်လားအဲ့ဒါကညနာကျွန်တော်မပြန်သေးဘူးဟုတ်လားမဟုတ်ပါဘူးဟမ်မဟုတ်ပါဘူးဆိုတော့ကျွန်တော်ပြန်သေးတယ်ပေါ့ပြန်သေးတယ်ပြန်ဘယ်အဲ့လိုမလုပ်နိုင်တော့တော်တကယ်ပြန်သွားမှာအဲ့ဒါတကယ်ပြန်ရဒီမှာရှင်ပြန်ပြန်မဟုတ်လားဒါပဲနော်ရှင်တကယ်ပြန်သွားလို့ရတော့မင်းဒီချောင်းတော့ခါရဲကြာပြတေးလိုက်မှာအဲ့လိုမလုပ်နဲ့ဒီလိုမလုပ်နဲ့ဒါအဲ့လိုမလုပ်နဲ့အဲ့တော့ဒီကျွန်တော်ရှင်ကောင်းမှာပေါ့ဘယ်နာမရှိကြတော့ပြောပြရမှာလေကျွန်တော်ကျွန်တော်လုပ်လေကျွန်တော်ကျွန်တော်ရမ်းချစ်တာတော့ဘူးတော့ရမ်းချစ်တာအဲ့လိုမလုပ်ဘူးဘယ်နာရှိလို့ရှက်တယ်လို့ပြန်ပြောပြန်ပြော